Tomanata Tahago, Nyana, Wipayo, Atingarika Seke,
สิกิตาติงคาริกาสิกิอุปิกะระตะหะโตญาณะอัมปโยตาติงคาริกาสิกิตาติงคาริกาสิกิอุปิกะระตะหะโตญาณะวิปโยตาติงคาริกาสิกิตาติงคาริกาสิกิตรโรโรหุบเนบีญาเนาะดีไดเซนเนาะตลอดเลยมันมีล่ะพัดมาในเนี่ยจริงๆยกตัวบาบีเสียรู้อดีตเปรียบบ้างไหมอดีตเปรียบเราเลยมันนี่ก็ตั้งบาบีเออเสียรู้กุฏิยามาละญาณตั้งเยี่ยญาณวิปยุดาลีเวติกุลูเดสัมยานาดิสันดีมาอดีตเปรียบบ้างไหมญาณตั้งเยี่ยกันกันเอจูกุฏิเดญาณเนี่ยเช่นเนี่ยเนาะตั้งเยี่ยกับตัวเนี่ยเช่นละญาณเช่นเนี่ยเอริญญังบาญญังเนกังกังเยจูติเตญังญาณวิปยุกกังกังเยจูกุติโตญังเนมะชิงเลวิปยุกกังมะชิงโกเกดะโลซะยิงชาโรอธิเบลีပြောจะยาวโตมนัตตะตะหะโกวันเหมี่ยวชวนลันจินเนตะกวะผิดตอญาณตัมปโยกังกังเยจูกุติโตญังเนชินเลยะအတင်္ဂါရိကစေတိုက်တွန်းပြုပြင်မှုမပါဘဲလို့ရောက်ဖြစ်တော်စေတအတင်္ဂါရိကစေတိုက်တွန်းပြုပြင်မှုကြောင့်ဖြစ်တဲ့စေနောက်တစို့သောမနတတဟကုဝမ်းမြောက်ရှင်လန်းခြင်းနဲ့တကွဖြစ်တော်ဉာဏဝိပယကံကံအကျိုးကိုသိတော်ဉာဏ်နဲ့မရှင်ပေအတင်္ဂါရိကစေဖြတ်မြတ်တဲ့စေတအတင်္ဂါရိကစေမထက်ပြီးထိုင်မိုင်းတဲ့စေอุปิขาตะหะโกวันเหมี่ยววันเนมะผิดเปญาณตัมปยุกตันไกจูติโตญาณเนရှင်เลยะอติงคาริกะเสฉะญะเตเสตติงคาริกะเสทายมายเนเสนอกะโซอุปิขาตะหะโกวันเหมี่ยววันเนมะผิดเปญาณวิปยุกตันไกจูติโตญาณเนมะရှင်เลยะอติงคาริกะเสฉะญะเตเสตติงคาริกะအိုင်းမိုင်းရဲ့စေကဲကောင်းပြီအမေကကံကံကျူတီးပြီးတော့နော်ဖယားရှိမှဖယားရှိခိုးနေတယ်ကံကံကျူတီးတော့ဝမ်းမြောက်ဝမ်းသာရှိခိုးပါတယ်ဘယ်သူမှမတိုက်တွန်းမဲ့သူ့လိုရှိခိုးတော့ဘာစိတ်ဖြစ်လဲအဲ့တော့ဝမ်းမြောက်ဝမ်းသာဆိုတော့သောမနတတဟာလို့ညာရှိပြီးတော့ဆိုတော့ညာနာတံပြီသူလိုလိုရှိခိုးတယ်ဆိုတော့အတင်္ကာရိကမဟာကုသိုလ်စေအဲ့တော့မဟာကုသိုလ်စိတ်ကိုထက်ထက်ပြလိုက်တာပေါ့နော်ဆရာတို့ကလည်းဒီမှာခေါင်းစဉ်တင်ပြီးထားတဲ့ခါကျတော့ဒီဆိုတဲ့ခါမှာမဟာကုသိုလ်ကိုထက်မပြောအဲ့တော့ကိုပြောတဲ့ခါကျတော့မဟာကုသိုလ်မှန်သိအောင်တော့ထက်ပြောလိုက်တာပေါ့ကဲသူ့ရဲ့သားနဲ့သမီးနဲ့ကသူတိုက်တွန်းတဲ့အတွက်သားသမီးကလည်းရှိခိုးကြပါသူတို့လည်းပျော်ပျော်ရွှင်ရွှင်ဝမ်းမြောက်ဝမ်းသာပဲရှိခိုးတယ်ဒါပေမဲ့ကံကံရဲ့ကြိုးတော့မသိဘူး။ဘာစိတ်ဖြစ်လဲ။ဝမ်းမြောက်ဝမ်းသာဆိုတော့ကညာနာအပြည့်ပဲ။ဒါပေမဲ့အသောမနတတဟကုညာနာဝိပယကံကံကြိုးမသိဘူး။တိုက်တွန်းတဲ့အတွက်မသွားရှိခိုးတယ်ဆိုတော့သာသင်္ခါရိကမဟာကုသိုလ်စိတ်ဖြစ်ပါကဲစနော်မျိုးသမီးတယောက်အပြင်ထွက်တော်မူလို့လုပ်တဲ့အခါအမေကဟဲ့သမီးပန်းပြေပွေထားတဲ့ပန်းကလိုက်ပါဦးဆိုတဲ့အခါမျိုးသမီးကရုပ်ရက်တော့သဘောမကျအမေကသွားတော့မှပဲခိုင်းရတော့မှပေါ့အဲ့ဒီသဘောမကျတဲ့အချိန်ကလေးမှပါဖြစ်သွားတယ်အလိုမကျတဲ့အချိန်လေးပေါ့အဲ့ဒါကြတော့ဒီမှာဒေါသဖြစ်သွားတာပဲအဲ့ဒါကြတော့ဒေါသမှုစိတ်ဖြစ်သွားတာပဲနော်ဒေါသမှုစိတ်ကဲအမေခိုင်းလို့ဆိုတော့လူပြည်မှာလူလူမဖြစ်လုပ်လေဆိုတော့ဝတ်ကြည်တန်းကြည်ပဲဝမ်းမြောက်ဝမ်းသာမဟုတ်တော့နော်ဝတ်ကြည်တန်းကြည်ပဲဟောသူလုပ်တယ်အဲ့တော့ဒီကံကိုင်းကျိုးတဲ့သူမစင်ကျင်တော့ဘူးနော်မစင်ကျင်တော့ဘူးဆိုတော့အဲ့ဒါလိုလုပ်ရင်ဘာစိတ်ချက်အဲ့တော့ကြတော့ဝိခာရတဟာကိုဉာဏ်ဝိပယသာတိခာရိကမဟာကုသိုလ်စေရအညာဆုံးစိတ်ပဲအညာဆုံးစိတ်ချက်သွားတာအဲ့တော့ကိုကလုံကြခြင်းတူတူပဲစိတ်ချတာလေးနော်တိတ်အရေးကြီးပါတယ်စိတ်ချတာလေးအဲ့တော့ဆရာတို့ကအလုံများနေတယ်ဟ
အင်္ဂိုင်းတရားများများအိတ်တုံးလေးဆိုအိတ်တုံးကဟာငါဖရာမရှိခိုးရင်လည်းမကောင်းဘူးဆိုတဲ့အဲ့ဒါကောင်းအောင်ပါမယ်နော်ဥဒုံးကြီးချလိုက်အင်္ဂိုင်းနိုင်တယ်ဆိုတော့ကောင်ကတော့ဘုရားဝန်တော်လည်းမချစ်တော့အဲ့တော့ကံကံကျိုးလည်းသိမစင်းသားတော့ပါဘူးဒါဝိတ္တိတန်းကြီးလောက်ပဲဆိုအဲ့ဒါလည်းကောင်းမှာစိတ်ပဲနော်အဲ့တော့ကုသိုလ်ကောင်းမှုတော့လုပ်တယ်အင်းမှညချင်းတဲ့ကုသိုလ်ချက်သွားပါတယ်က
ါလေးကစေတနာစေတနာကိုပြောတာစေတနာကိုကံလို့ပြောတာမှတ်တာနော်ကံကြောင့်တော့ပြောဆရာကရှင်းပြပါအဲ့တော့ဒီစေတနာကအမှန်ကြီးကြီးစေတနာထက်တာထက်တယ်နော်ကိုကမှအလှလာခံတယ်အလှလာခံတဲ့ဟာနော်ဒါဝါဆိုတင်ကတပ်ဖို့ပဲဆိုတော့ကဲငါတို့တစုံလုံးပဲအဲ့တော့ဘာမှတိုက်တွန်းလို့မလိုဘူးလာပြောရတဲ့တခါလဲစေတနာထက်ထက်နဲ့ယူလိုက်နိုင်တယ်ဆိုရင်ဟောအဲ့ဒါဆရာတော်သောမနတာဒါကုညာနာတံယုတ်အသင်္ခါရိကမှာကုသိုလ်စိတ်။နော်အဲ့တော့ကိုကနေပြီးတော့တို့ဒိုးနေတယ်။အဲ့တော့ယုတ်တရက်နော်ငါရှူရင်ကောင်းလားမရှူရင်ကောင်းလား။နော်တစုံတစ်လုံးကြားတယ်။နော်အဲ့တော့နော်ပြန်စဉ်းစားအဲ့လိုတို့ဆိုပြီးတော့ကိုကကဲတာခွေကြီးကြုံလို့မငါတော့ကြိုးစားတော့ယူလိုက်ပါမယ်ဆိုရင်တော့ယူလာခြင်းတော့တူတယ်ဒါမှမဟုတ်အသင်္ခါရိကစိတ်ဖြစ်သွားနော်အဲ့ဒီဆရာတို့ကျမ်းဂန်ထဲမှာကဧကာတတ္တကဇတိမောင်နာပုံမဇတိမောင်နာဆင်းရဲတယ်အဲ့တော့သူတို့နှစ်ယောက်မှမအပြင်းချုံတော့သူတို့ကစာရီတွေတုံးမှာပေါ့ဗျာအိန္ဒိယကဆိုတော့အဲ့ဒီအပြင်းချုံတော့တထည်ပဲရှိဘုရားကဇေဝံကျောင်းမှာတဲ့ညနေတရားဆဟုတ်ပြီလို့ကြားတော့သူတို့ခွဲနှက်ချကဲဇနီးကနေပဲပေါင်းပြီးတော့တရားနာမယ်အမျိုးသားကတော့ညတဲ့ဘုရားပန်းတာအဲ့ဒီမျိုးသားတရားနာနေတုန်းမှာပဲဘုရားဟောလိုက်တဲ့ဟာသူကတရားနဲ့တရားတရားတက်လာပြီးတော့သူကရှူခြင်းနဲ့တကူကူဘုရားရှူခြင်းတဲ့အခါငါပါလူနိုင်တယ်ကြည့်လိုက်တော့ဒီစာရီတစ်ထည်ပဲရှိတယ်။ကဲဒီစာရီငါလိုက်ကောင်းမယ်စိတ်ကသူကဖြစ်တယ်။ဒါပေမဲ့ဟောမဒီတားမြစ်တဲ့စိတ်ကဥမာတို့တို့နဲ့နှမျောတယ်ဆိုတဲ့အခါနှမျောတို့တို့နဲ့ဆိုတာကမစ္စရိယလို့ခေါ်တယ်။ငါ့ကိုတတ်မှတ်နေတာကတော့ဒါလောဘပေါ့။အဲဒီလောဘမစ္စရိယကဆရာတို့မရှူနိုင်အောင်ဒါလည်းတို့ကအမြဲတားရတာဟာငါရှူလို့မဖြစ်သေးဘူးသူလိုက်နေတဲ့စနီးမောင်နှံပြန်ထွက်လို့မရဘူးသူပြစ်တယ်။ဖရာတရားဆဟိုးတယ်အဲ့ဒါတန်းမောင်ကြောင့်ကြာတော့တကားလေးတကားတက်လာတော့များရှူမယ်လို့စိတ်ကဖြစ်တယ်လေ။ဒါပေမဲ့ကိုယ်ကမလူခြင်းနဲ့စိတ်ကပြန်တားလိုက်ရမလူပြစ်ပြန်ဘူး။အဲ့တော့မိုးတော့ရတဲ့ဖရာဆဟိုးတယ်ဗျာ။အဲ့တော့မိုးလင်းတဲ့ဒီဟောတာကဖရာကလည်းအဲ့ဒီဘုဒ္ဓဗျာကြာတော့မှစိန္နာတရားထပ်ဖြစ်လာတဲ့ကဲဒီတခါတော့နောင်ကရှင်ဖြစ်အောင်လို့ဒီမစ္စရိယနဲ့ဒီလောဘနှမျောတို့တို့နဲ့တတ်ပဲတဲ့ဒီစိတ်ကြောင့်ငါပေတန်ရဆင်းရမှာနော်ဒီအပေတန်ရကျော်လွန်နေတာလှူနေနေဆိုပြီးတော့အဲ့ဒီမှာဆုံးဖြတ်ပြီးတော့ချက်ချင်းပဲနော်စာရီကိုဒုက္ခကကိုယ်ကနေပြီးတော့ဒါလေးခွာတော့မြန်မြန်လေးခောက်ပြီးတော့ဖရားရဲ့ခြေရင်းမှာသွားချရတယ်ရှင်ဘုရားရှင်ဘုရားကိုရှင်ပါတယ်ဗျာပြီးတော့မှသူကဓမ္မယုံကျင်ဖြတ်ဖြတ်သွားချွေးကြော်လာ။ဟုတ်ကဲ့။အဲဒါဇိတံဒီငါအောင်မီဇိတံဒီငါအောင်မီဇိတံဒီငါအောင်မီအဲဒီချိန်မှာကောသလပြင်ကြီးကဝင်လာတာပြရတာ။ကောသလမင်းမရိယာလေးကနော်အဲဒါရှင်မင်းတုတ်တဲ့ပုဂ္ဂိုလ်အဲတော့ရှေးစပီးယားပြောတဲ့အတိုင်းပါပဲ။ The head that wears the crown is not easy တဲ့။တာဝတ်ကိုဆောက်တဲ့ကောင်းမတက်ပါဘူးလေဗျာ။ကျောစပေါ်စံတက်တာပါ။အဲ့တော့သူကတိုင်းပြည်ငိမ့်ချမှုရှိမရှိလိုက်ပြီးတော့သူ့ရဲ့နော်ဒီကိုယံကိုတက်သတ်သားရင်းနဲ့လိုက်ကြည့်ပြီးတော့မှအဲ့ဒါပြန်တော့မယ်ဆိုဖရာတော်ကရှိခိုးတာ။ဖရာကအင်းနဲ့ကြည့်ကြို့။အဲ့တော့သူလဲဝင်တယ်ကငန်းအောင်ကြီးလို့ပြောလိုက်တော့သူလာတော့ဟာငါ့ကိုအနရတော်လို့လားငါဘာဘာဖြစ်လို့ဘယ်လိုအောင်မလဲ။ကဲမင်းချင်းတယောက်သွားစုံစမ်းတာဆိုတော့စုံစမ်းတော့မှသူရဲ့အဲ့ဒီမစ္စရိယသူ့ကိုယ်နဲ့စိတ်အောင်နိုင်ဖို့သူကတို့ကြွေးကြော်တဲ့အဲ့ဒီတော့မှာကောသလပြင်ကြီးနော်အာရခြေနဲ့တော့ကဲသူ့ကိုချုံမနှထည့်ပြေးစိဆက်ဆက်ပြေးလိုက်အဲ့တော့ဆရာတို့ကနော်မရှူခင်တာအဲ့ဒီသူ့ကိုယ်လေးတော့ရှူတဲ့အစရှိတာရင်အဲ့ဒါတစတစစိုးဝမှန်တာဘဝနောက်နောက်စက်တိုင်းတောင်းနေဆိုတော့သိမှာပါအဲ့တော့ရဲ့လက်ထက်ဟာမြတ်စွာဘုရားတို့ပါလေချက်ချင်းပြူလိုက်တော့လေးတယ်ပြီလေးတယ်လို့ပြူညာပြီရှစ်ထည့်ပြီရှစ်ထည့်လို့ပြူတယ်ဆယ်ထောက်ပြီဆယ်ထောက်တယ်လို့ပြူတယ်32ထည့်
တီးတယ်ဗျာဘယင်းကလည်းမဆဆတိုးတယ်သူရဲ့စေတနာသဘောချတယ်ကဲဒီတစ်ခါတော့သူကစဉ်းစားကြတယ်ငါတို့ဒီတိုင်းလူလူနဲ့ဒီဘယင်းကလည်းထပ်ထပ်ပြေးတယ်ဗျာဒီတစ်ခါတော့နောက်ငါ့အတွက်နဲ့ငါ့စကြီးအတွက်ချုံသွားမထည့်ချမယ်30ခုတည်းဗျာနော်အဆုံး30ခုလိုက်တော့ဒါလည်းရှင်မြတ်တော်သဘောချတော့ကဲတသိန်းနဲ့တံလန်းမထည့်ပြီးစီဆိုတဲ့တံလန်းမထည့်ပြီးတထေကိုဘုရားတို့လိုက်တထေရောအိမ်ယူသွားပြီးတော့နော်ဒီယဟန်သူ့အိမ်ဆုံးတာကြွရဲ့အဲဒီနေဖို့ထိုင်ဖို့ဆိုတော့သူကအဲ့ဒီမှာမျက်တစ်ချက်နဲ့သွားတော့လှုပ်အဲ့တော့ကိုသလပြင်းကကြားပြန်တော့လဲတာနော်စေတနာပို့တာဒါလည်းကုသိုလ်ကံကလှုပ်ဆော်ပေးတာလည်းပါတယ်အကျိုးပေးတာကဲသူ့ကိုတပတ်တကဆုချီးမြှင့်စေတပတ်တကဆိုတာအလုံးစုံသောအရာတွေမှာလေးခုလေးခုလေးခုဆိုရွာလေးရောနော်ဆင်းသေးစီငွေလေးတော့ကျွန်ယောက်ျားလေးရောကျွန်မျိုးလေးလေးရောစသဖြင့်အဲလေးခုလေးခုလေးခုအများကြီးရတော့တော့တစ်သိဖြစ်သွားတော့ဗောဗျာအဲတော့ယဟန်တွေကချီးကျူးတယ်တဲ့ဆုပြီးတော့နော်ဧကတတကပုံနာဒီစာရီဟောင်းဟောင်းလေးတစ်ထည်ဗောဗျာလူလိုက်တာလေချစ်စမ်းမှာနေချင်းမဲ့ရလိုက်တဲ့ကုသိုလ်နော်အလံကြည့်ကြတာလေခရာတော့ပြန်လာနော်အဲ့တော့ကဲချစ်သားတို့ဘာများဆွေးနွေးနေကြတာလဲဧကတရကအကြောင်းပါအေးအဲ့ဒီပုံနာကသူကပထမယံမှာမသူနိုင်ဘူးဒုတိယယံမှာလည်းမသူနိုင်ဘူးတတိယယံမှာသူကလည်းသူစေတနာကတန်တဲ့ရုတ်ရော့သွားလို့အဲ့တော့တပတ်စတုကစီရတာတဲ့အဲ့တော့ဒုတိယယံမှာတော့သူသူနိုင်ရင်အလုံးစုံလုံးစုံရှိခုရမှာတယ်ဗျာနော်ရှိခုရတာတဲ့ဟောပထမယံမှာတော့သူနိုင်ရင်16ခုရမှာဒါကြောင့်ဆရာစေတနာနော်အဲ့ဒါစေတနာလေးရော့သွားတယ်လေဥပ16ဆရာမှာမိစားပဲလေးခုပဲရတယ်ဆိုတော့လေးခုကတော့ရော့သွားတာပေါ့ဗျ။အဲ့တော့ဆရာကဘုဒ္ဓကောင်းလို့လုပ်ရဲ့စေတနာထက်ပါနော်ဒီကိုကအရှုဒါနရဲ့အကျိုးကြီးဆိုအမှန်ကြီးတာ။ညောင်စီလောက်တူတယ်ညောင်ရဲ့ပဋ္ဌာရတယ်ဆိုတော့ဆရာကစာနာမလဲ။နော်အဲ့တော့ဒီမှာလေ့လာလိုက်တဲ့အခါကျတော့ဒါပဲဘုရားရဲ့တရားတွေသိကျင်ရတာဒီမှာမှာအရင်ပေါ်ထန်တာပဲ။ရှာလို့သိပ္ပံပညာမှာလည်းပဲဒီသိပ္ပံမှာမတိတော့ထူးဆန်းတဲ့အခုကွန်ပျူတာတို့ဘာတို့ကြီးဖြစ်နေတဲ့ကဒါဒီနားလေချင်းရှာလို့အဲ့ဒီအတောင်ဒီဆော့ပုံသွားတာလေအလက်ထရွန်ပရိုတွန်နျူထရွန်စီသွားတာအခြေခံစီသွားတာဒါကြောင့်ရှာလို့ဒီရှာလို့ရုပ်နာဒီလူတွေဘာဘာတွေလုပ်နေကြတာစိတ်လေဒီစိတ်စီလို့သိတယ်အဲ့တော့ဖယားကသူ့နဲ့အခြေခံကုသိုလ်စိတ်ကလေးသိမ့်ချဖြစ်တာဆွမ်းစုံလေးလောက်ယူတဲ့အခြေနော်ကုသိုလ်စိတ်ကလေးသိမ့်ချီပရိသတ်သိမ့်အဲဒီစိတ်စင်စိတ်ချုပ်သွားရင်နော်အဲဒီစေတနာစိတ်တိုင်းမှာစေတနာပါတာလို့အဲဒီစေတနာသူ့ရဲ့တတိဒီစိတ်တိုင်းစိတ်တိုင်းစေတသိက်စေတသိက်တိုင်းကသူ့ရဲ့တတိကိုချန်ချန်ခဲ့တာတင်ညာမှတ်တမ်းဖို့လည်းသူ့ဟာသူချန်တာပဲမနည်းရဆရာကဝေဒနာခံစားဖို့လည်းသူချန်တော့တာပဲချန်လို့ဆရာကပြန်ပြန်ပြီးတော့သိနိုင်တာပေါ့ပြန်ပြီးအောင်းမြင်နိုင်တယ်ဆိုတာအဲတော့ကုသိုလ်ကံကလေးသိမ့်ညာကုသိုလ်ကံတကံကတသိတစေလို့ပဲနော်မှာတသိတစေကပြတ်ပင်တယ်ပေါ့ကုသိုလ်ကံတကံကနေပြီးတော့အဲ့ဒါလူဘဝတုံးနတ်ဘဝတဘဝပြီးနိုင်တာကုသိုလ်ကံကလေးသသိဆိုတော့နတ်ဘဝပေါ်အချိန်ကလေးသသိရနိုင်တယ်ဗျာဒါလို့ဆိုရင်နော်ရလိုက်တဲ့အကျိုးကြီးစုကအင်မတန်ကြီးတယ်နော်ဒါမြတ်စွာဘုရားကျူးစားတော်မူပါနော်ကဲရှာလို့မှာကုသိုလ်စိတ်ရှိပါပြီတော့ဆာညနာ54အလယ်မှာမဟာဝိပဿိတ်ရှိပါဆရာတို့ပြီးပါတယ်အဲ့တော့မဟာဝိပဿိတ်ကအတိတ်လွတ်ထားတဲ့ကုသိုလ်ကံရဲ့အကျိုးပဲမနည်းကဆရာပြောတယ်အတိတ်ကဆရာတို့ကုသိုလ်ကောင်းလို့လွတ်ထားတဲ့အဲ့ဒီမဟာကုသိုလ်ကံတွေကြောင့်နော်ဆရာတို့အကျိုးနှမျိုးရပါတယ်ဒီအဟိတ်ကုသလဝိပဿိတ်မှာပါတဲ့ကုသလကုသိုလ်ရဲ့အကျိုးပေါ့ဗျာကုသလဝိပဿိတ်ဒါကတော့မြင့်သိစိတ်ချတိစိတ်နန္ဒီစိတ်ဒီအယုံနာပါးတိနိုင်အောင်လို့ဒီစိတ်ကြီးဖြစ်ပြရတာအခုကြတော့ဟောဒီမဟာကုသိုလ်ရဲ့ကံအစိုးရောက်ပဲမဟာဝိပဿိတ်ရှစ်ပါးဆိုတာတခါရတယ်အဲ့တော့ဒီနေရာမှာလဲဒီမဟာဆိုတာအရေးအတွက်များတာကိုပြောတာနော်အရေးအတွက်များတာကိုပြောတယ်အဲ့တော့ဆရာတို့ကုသိုလ်ကဒီအခုဒါနသီလပါးမှာဆရာတို့လုပ်ခဲ့တာကာမစိတ်နဲ့လုပ်တော့တာကာမဝါစကုသိုလ်ပဲနော်တကယ်အဖြစ်ကပို့ပြီးတော့တိကျအောင်ပြောရစေတော့ကာမဝါစာကုသိုလ်ပေါ့ကာမဝါစာကုသိုလ်တံဒီကာမဘုံဖြစ်ပေတော့ချိုးပေးလိုက်က
ဓမ္မကုံကြာကုသိုလ်နဲ့ကုံထိပ်လေတော့ကျိုးပေးလိုက်အဲ့တော့ကုသိုလ်ကံနဲ့အစင်းရတဲ့ကုသိုလ်တွေရှိသေးတယ်နော်ဆရာတို့မကြားနေလားမှာပါဟောဆရာတို့ဒီမှာရူပဝါစရကုသိုလ်ဆိုတာအဲ့ဒါဇန်ကုသိုလ်တွေပဲသူကြတော့၅ပါးပဲရှိတယ်အရူပဝါစကုသိုလ်ကြတော့၄ပါးရှိပြီးတော့ဘောဓတရာကုသိုလ်အဲ့ဒါမျက်စိတွေပဲအဲ့ဒါလည်း၄ပါးပဲကျန်တဲ့ဒီကုသိုလ်တွေနဲ့ဆင်ကြည့်လိုက်အကြီးအကျယ်တော့များတယ်ဆိုတော့ရှိခုတရားမဟာကုသိုလ်တို့ကလည်းပြည့်တယ်။နော်ဒီမဟာကတော့ဒီဟာဒီကုသိုလ်ကအမှန်ကြီးကျယ်တဲ့ကုသိုလ်သွားဖို့မထင်လိုက်နဲ့ဒါတော့အကြီးအကျယ်များတယ်လို့ပြောတဲ့သဘောပါ။ကောင်းပြီနော်။အဲတော့ဆရာတို့ကဒီကမ္မဝါစကုသိုလ်လုပ်တဲ့အတွက်အဲတော့သူ့ရဲ့အကျိုးဒါကမ္မဝါစဝိပတ်လို့ပဲဆရာတို့ပြောတယ်ဗျာ။နော်ဒါမဟာဝိပတ်လို့ပြောမပြောချင်ရင်ဒီကမ္မဝါစရထည့်ပြီးတော့ပြောတော့ဗျာအဲ့တော့ကမ္မကုသို့သို့မဟုတ်ကမ္မဝါစရကုသို့ကမ္မဝါစရဝိပစိတ်၈ပါးရအဲ့ဒီ၈ပါးကဒီမာကုသို့စိတ်၈ပါးရထိုင်ရိုက်အကျိုးဥပမာဆရာတို့နံပါတ်၁နော်ဒီမာကုသို့စိတ်ရဲ့ကုသို့ကောင်းမှုလွတ်လွတ်အဲ့ဒီကုသို့ကံအကျိုးပေးတယ်ဆိုရင်သူ့ရဲ့အကျိုးကအဲ့နံပါတ်၁မာဝိပစိတ်ကအဲ့တော့နမတေမာကုသိုလ်စိတ်ကလည်းသူ့ရဲ့အကျိုးကနမတေမာဝိပဿနာ။ဒါကြောင့်ဒီဝိပဿနာနဲ့ပြီးတဲ့အခါကျတော့မာကုသိုလ်တိုင်းနဲ့ဆရာတို့နာမည်ခေါ်ပါတယ်။တူတူပဲ။အဲ့တော့ဘယ်လိုခေါ်မလဲ။စိုးစိုးခေါ်တဲ့အတိုင်းပေါ့။သောမနတသဟာတုညာနာတံပယုတ်အတ္တင်္ဂါရိကစိတ်တ္တအတ္တင်္ဂါရိကစိတ်တ္တတူတူပဲ။အဲ့တော့ဒီလိုစဉ်ဘယ်လိုလုပ်ခွဲကြလဲ။ဒါကဘုရားဓမ္မဝိပဿနာမာကုသိုလ်ဒီမှာဆရာတို့ဖွင့်ပြထားအောင်ဆရာတို့စိတ်ပြောတဲ့အခါကျရင်ဘယ်လိုပြောမလဲ။မကောမနတာသာသို့ညာနာသံယောအတ္တိတာရိကမဟာကုသိုလ်စိတ်နဲ့နော်ကောင်းမှုလုပ်ရင်သူ့ရဲ့အကျိုးသောမနတာသဟာကုညာနာသံယောအတ္တိတာရိကမဟာဝိပစိတ်အဲ့ဒါအကျိုးအနေနဲ့ခြားရပြ။အဲ့ဒီမှာဝိပစိတ်တွေကြတော့ဆရာတို့ဘဝတည်းဖြစ်တဲ့အခါမှာနော်အဲ့ဒီမှာဒီစိတ်ကပေါ်ဖြစ်တာပဲ။အဲ့တော့ဒီကံကသူအချိုးပေးတဲ့ကသူရဲ့အချိုးပဲဒီဝိပဿနာထောက်ပေးတယ်။ဝိပဿနာဖြစ်ကျဆိုတာနဲ့ရှင်သက်စေတဲ့တိတ်ကတခါလည်းဖြစ်လာတယ်။စိတ်စေတဲ့တိတ်တွေဖြစ်လာရင်အဲ့ဒါနံခန္ဓာ၄ပါးရတယ်လို့ဆရာတို့ခေါ်တယ်။နော်ဒီစိတ်စေတဲ့တိတ်ထဲမှာဝေဒနာပါတယ်အဲ့ဒါဝေဒနာခန္ဓာပဲ။ပညာပါတယ်ပညာခန္ဓာလို့ခေါ်တယ်။ကျန်တဲ့စေတဲ့တိတ်ကိုတော့စေတနာကောင်းဆောင်တင်လို့သင်္ခါရခန္ဓာလို့ခေါ်တယ်။စိတ်ကိုတော့ဝိညာဏလို့ခေါ်လာအဲ့ဒါဝိညာဉ်နဲ့ခန္ဓာကမခန္ဓာ၄ပါးရပါပြီးတော့အဲဒီကံကတမ္မဇယုတ်ဆိုဖြစ်စီတယ်ဗျာကံကြောင့်ဖြစ်တဲ့ယုတ်เนาะဒါတမ္မဇယုတ်တော့ဒီကံထိုးပြီးလိုက်တဲ့ခါကျတော့ခန္ဓာ၅ပါးဆုံးသွားရတယ်သွားရတယ်အဲ့ဒါပရိဒတ်ကိုစခဲ့လို့ပေါ်တယ်เนาะဆရာတို့ကအမိဘုံပြလိုက်တဲ့မှာဒီခလေးပရိဒတ်ကိုတီးတယ်ဆိုတာတိတ်ဘွားကလည်းပေပြီးတော့เนาะသူ့ရဲ့ကုသိုလ်ကံအထိုးကြောင့်အဲဒီအမေရဲ့ကလလာရည်ကြီးမှာပေါ့ဗျာဒီခန္ဓာနာမလာဖြစ်တယ်နော်ဝိညာဏရုပ်လာဖြစ်တယ်ဆိုတော့အဲ့ဒါခလီစပြိတ္တံတည်တာပဲပြီးတော့ကနော်ဒီကံကသူ့ရဲ့အကျိုးဖြစ်တဲ့ဒီအကျိုးဒီခန္ဓာနာမစိတ်ခန္ဓာတိုင်းစိတ်ခန္ဓာတိုင်းဖြစ်တယ်တလဲစိတ်တလုံးကြီးတလုံးတလုံးကြီးတလုံးသူကအကျိုးပေးနေရောပဲတသက်တော့အကျိုးပေးသွားတယ်ဗျာတော့ဒီကံကဆုံးလာကြည့်ရင်ဆရာတို့ကြာကြာကြီးသူ့အကျိုးပေးမယ်ဆိုတော့တက်ရှိတာပေါ့။နော်ဒီကံကကအာနေရဆိုရင်တော့ဒါကြတော့အတူတယ်လို့ဆရာတို့ပြောတယ်။ဒါတော့ဒီကံကဘဝတစ်ခုဖြစ်စေတာ။နော်ဖြစ်စေတယ်။အဲ့တော့ဆရာတို့ကသောမနတာစိတ်နဲ့ကုသိုလ်လုပ်ကြရင်သောမနတာစိတ်နဲ့အဲ့ဒါကိုကသွားပြီးတော့နော်ဘဝတစ်ဖြစ်တာပေါ့။အဲ့ဒါလို့ဒီဝိပဿနာကတလုံးမြင့်တလုံးဖြစ်သွားတဲ့အခါမှာပထမဆုံးဖြစ်တဲ့ဝိပဿနာကိုဝတိတံလေးစိတ်လို့ခေါ်တယ်။ပရိတံလေးတီအောင်တဲ့စိတ်ပေါ့ဗျာ။နောက်ဖြစ်သွားတဲ့စိတ်ဒီကိုတော့ဘဝင်စိတ်လို့ခေါ်တယ်။အဲ့ဒီဘဝင်စိတ်ကတော့အသက်ဆက်ရှင်အောင်လုပ်ပြီးတဲ့စိတ်ပဲ။ဒီခန္ဓာငါးပါးခန္ဓာအစင်မပြတ်တော့။နော်အကျိုးပေးတဲ့စိတ်အဲ့ဒါဘဝင်စိတ်။အဲ့ဒီဘဝင်စိတ်ကဆရာကြီးမှာအမြင်ဖြစ်နေတာ။ဘာသာဘုဘုဆရာတော့အဲ့ဒါအိန်ရှင်စိတ်လို့ခေါ်တာအဲ့ဒါဘုံစိတ်ပဲဒါဆရာတို့မွေးရပါစိတ်ပဲနော်မွေးကလေးကတက်တက်လို့ဖြစ်နေပါနောက်ဆုံးဖြစ်တဲ့စိတ်ကတော့သူဖြစ်ပြီးပြေပါဘူးအဲ့ဒီစိတ်ကိုတော့သုတိစိတ်လို့ခေါ်ပါတယ်ဒါကြောင့်မဟာဝိပစိတ်ကဘာအနေနဲ့အကျိုးအဆောင်ရတယ်လို့ပြောရင်ပရိတ္တံစိတ်
ကိုယ်ရဲ့စိတ်သုတိစိတ်တွေနဲ့ဆောင်ရွက်တယ်ဗျာ။အဲ့တော့ကိုကသောမနတာစိတ်နဲ့ကုသိုလ်လုပ်တာလို့ခဲ့တာတွားပြီးတော့ပြိတ္တန်နဲ့တီးတဲ့ခါသောမနတာစိတ်နဲ့ပြိတ္တန်နဲ့တီးတာကိုသောမနတာစိတ်နဲ့ပြိတ္တန်နဲ့တီးတဲ့ကိုလာနော်ပီအဲ့ဒီမှာဝမ်းမြောက်ရှင်လန်းတဲ့ပီတိပါရာပီတိပါရာဒီလိုဟာသူကသူဒီဘဝမှာလည်းသူကနော်ပျော်ပျော်ရှင်ရှင်နဲ့အဲ့တော့မြေမြူးနော်မြေမြူးလန်းလန်းလေးနဲ့ပဲသူနေထိုင်သွားတယ်ဟောဥပိ္ပခာဟာကုန်းနဲ့ကုသိုလ်လုပ်ပြီးတော့ဥပိ္ပခာထာကုန်းနဲ့ပြိတ္တနဲ့တည်ရင်အဲ့ဒီလိုပုဂ္ဂိုလ်တွေဆရာတို့ကြုံမှုတွေရတယ်ကြုံမှုပါအဲ့တော့ခတ်တည်ကြည့်မယ်ဥပိ္ပခာဟာကုန်းစေမပြုံးမရဘူးဟာတရားစကားအမှန်ကြီးတဲ့အချိန်မှာကိုယ်ကခတ်တည်ကြည့်မယ်အဲ့တော့ကိုယ့်ရဲ့ပြိတ္တနဲ့စိတ်ကကိုယ်လုပ်ထားတဲ့ကုသိုလ်ကံပေါ်မှာကျိုးနော်ဒါဘူတီဖြစ်သွားပါတယ်ကဲယဟန်ဓာရီလည်းကုသိုလ်ကောင်းမှုလုပ်ပါလေ။နော်သူတို့လည်းကုသိုလ်ကောင်းမှုလုပ်ကြပါပဲ။သူတို့လည်းဘုရားရှိခိုးတဲ့မြတ်တာပို့တဲ့စသဖြင့်တရားဟောပြီးလေ။အဲဒီခါမှာဘာကုသိုလ်စိတ်ဖြစ်တယ်လေ။အဲ့တော့သူတို့ကြတဲ့ကုသိုလ်မဖြစ်ဘူးလေ။ကုသိုလ်စိတ်မဖြစ်ဘူး။ကရိယာစိတ်ဖြစ်တယ်။ဘာဖြစ်လို့ကရိယာစိတ်ဖြစ်တယ်။ကရိယာဆိုတာပြုတာမျှတဘော။ပြုပြီးရင်ပြီးသွားတယ်။ဒီကရိယာစိတ်နဲ့ကုသိုလ်ကံလုပ်ဖို့ကုသိုလ်လုပ်ဖို့ဖြစ်အောင်လုပ်ပြလိုက်တယ်။လုပ်ပြီးပြီးရင်ကံတတိမကြံရစ်ဘူး။ဒါကကံတတိမကြံရစ်တဲ့အတွက်ကြောင့်သူကိရိယာစိတ်တို့တက်လို့နော်သူကနာမည်ပေးလိုက်ပါ။အဲဒီမှာကိရိယာစိတ်၈ပါးလည်းနာမည်ခေါ်တော့တူတူပဲ။ဒီမှာကုသိုလ်စိတ်၈ပါးခေါ်တဲ့ဤအတိုင်းများမယ်။သောမနတာသာလုံးညာနာတံယုအတ္တကာရိကမာကိရိယာစိတ်သတ္တင်္ဂါရိကမာကိရိယာစိတ်တို့ခေါ်တော့ပါလေ။ကဲဒါလို့ဆိုရင်ရှာရောဒီကာမတောဘနာကာမဘုံမှာဖြစ်တဲ့တောဘနာတည်တယ်တဲ့စိတ်24ပါးရတော့ပါပြီ8324အဲ့တော့ဒီကအတောဘနာစိတ်မနေ့ကရှာရောပြောသွားတာနော်အတောဘနာစိတ်က30ရှိပါတယ်အကုသိုလ်စိတ်12ပါးရဲ့နော်အကုသိုလ်စိတ်က12ပါးရဲ့ပြီးတော့အဟိစိတ်က18ပါးရဲ့30အဲ့တော့30နဲ့အခု24နဲ့ပေါင်းတော့ဘယ်လောက်ရလဲ။အရှင်ရာကာမဘုမနော်ဖြစ်များတဲ့စိတ်54ပါး။အဲ့ဒီ54ပါးအနက်ကဟာတိတုပ္ပစိတ်ကဖရာယဟန္တာရဲ့ပြုံးရတဲ့စိတ်ယဟန္တာမှာပဲဖြစ်လိုက်တယ်။အလားတူပဲဒီကရိယာစိတ်10ပါးကလည်းဖရာယဟန္တာမှာပဲဖြစ်လိုက်ပါပဲ။ဒါကြောင့်ဆောရုတ္တနာပုထုဇဉ်တွေမှာစိတ်ကလေးပါဖြစ်နိုင်တယ်လို့မေးပဲနဲ့ဖြေတယ်။အဲဒီကာမစိတ်54ထဲကဒီ5ပါးထုတ်ပေါ်ဗျာ။ကြံတဲ့54ပါးဖြစ်တယ်လို့တလူသိပါ။နော်ရပြီနော်။ကဲတလူဆိုရင်ရှားလို့နောက်တစ်စိတ်တက်ပါမယ်။စံနာ54အုတ်ချီမှာပြေးထားတယ်။ရူပဝါစစိတ်54ပါး။အဲတော့ဒီကိုသားနဲ့နည်းနည်းအဲ့တော့ရူပဝါစစိတ်စက်တာပါဘုံကာမတောင်းနာမစတိချက်ပြောပြီးအခုနောက်တစ်စီကတော့ရူပဝါစစိတ်စက်တာပါရူပဘုံကအဖြစ်များတဲ့စိတ်အဲ့တော့ရူပဇမာတွေမှာဆိုဒီစိတ်တွေပဲဖြစ်တာများပါပဲဟုတ်ပြီနော်အဲ့ဒီစိတ်စက်တာပါကိုလည်းလေဆရာတို့သုံးစုညီညီခွဲတယ်ဒီမှာလိုပဲကုသိုလ်ဝိပက်ကရိယာဒီမှာလည်းကုသိုလ်ဝိပက်ကရိယာအဲ့တော့ရူပဝါစစိတ်ဆိုတော့တို့ဘယ်လိုနာမည်ပေးမလဲရူပဝါစကုသိုလ်စေနာပါရူပဝါစဝိပ္ပစေနာပါရူပဝါစကရိယာစေနာပါဆန္ဒနာဒီစနာအောက်ချီမှာဆရာတို့ပြထားပါတယ်နော်နံပါတ်1ရူပဝါစကုသိုလ်စေနာပါဒီရူပဇံနော်ဒါရတဲ့ကုသိုလ်စင်နဲ့တိခပုဂ္ဂိုလ်တို့ဤရူပဇံကုသိုလ်စေနာတဲ့အဲ့တော့တိခပုဂ္ဂိုလ်ဆိုတော့သောတာပန်မတ္တရအနာဂတ်ကိုပြောပါတယ်နော်ယဟန္တာမဟုတ်သေးတဲ့အရိယာလေဒါတိခပုဂ္ဂိုလ်လို့ခေါ်လိုက်တယ်။အဲတော့ယဟန္တာမဟုတ်သေးတဲ့ပုဂ္ဂိုလ်ပေါ့ဗျာဘယ်လိုမဆိုပဲ။အဲဒီဇံရအောင်အထုတ်နိုင်တယ်ဆိုရင်ဒီရူပဝါစကကုသိုလ်ဇံနာပါအချနိုင်တယ်။ဒါကြောင့်နော်ဒီစိတ်တွေကရူပဗျမာတွေမှာဖြစ်များပြီပဲ။ဆရာတို့မှလည်းဒါဖြစ်နိုင်တယ်။ကာမဘုမှလည်းဖြစ်နိုင်တယ်။ဒါမဲ့ဖြစ်နေတာပေါ့ဗျာ။နော်ဇံရတဲ့လူကအင်းနဲ့ပါတယ်တထောင်မှတစ်ယောက်မရပါဘူးတသန်းမှတစ်ယောက်နှစ်ယောက်တလောက်ပဲရတဲ့သဘောရှိတယ်။ကဲကောင်းပြီနောက်တစ်ခါနမနှစ်ကရူပဝါစဥပ္ပစိတ်နာပါရူပဇံကုသိုလ်ရဲ့အကျိုးဖြစ်တဲ့စိတ်အဲ့တော့စိုးစိုးကနော်ဆရာတို့ကမဟာကုသိုလ်စိတ်နဲ့ဒါကောင်းမှုလုပ်ကြရင်
အဲဒီကံကျိုးပြီးတဲ့ကံမှာဝိပဿနာကြီးဖြစ်တယ်လို့ခေါ်ဗျာဒီမှာလေရူပဝါစဇံရအောင်ဆရာတို့အထုတ်ရတာရူပဝါစကုတုကံတွေရပါလေအဲဒီကံအကျိုးပေးရင်သူ့ရဲ့ကျိုးကိုရူပဝါစဝိပဿနာကြီးလို့ခေါ်ပါတယ်တူတူပဲအဲဒီဝိပဿနာကစိုးစောတာတိုင်းပဲရူပဗျမဘဝဖြစ်အောင်လုပ်ပေးတာနော်ရူပဗျမဘဝလည်းဖြစ်အောင်လုပ်ပေးတယ်ဆိုရူပဗျမကြီးရဲ့ပရိသန္တိစိတ်ဘုံမင်စိတ်သုတိစိတ်တွေလို့တလို့သိပါပြီးတော့ယဟန္တာတွေလည်းပဲနော်တချို့ကတော့ယဟန္တာဖြစ်တဲ့ဒီဇံတွေအလိုရောက်ရတယ်အတိတ်ကသူတို့ကဇံရအောင်အထုထားဘူးရင်တဲ့ဒီဘဝမှာအထုကိုမလိုတော့ယဟန္တာဖြစ်တဲ့ဒီဇံတကားတွေရတချို့ကတော့အတိတ်ကလည်းဇံမရတာဒီဘဝမှာလည်းဝိပဿနာရှုတာဇံကိုခြေမခံနိုင်တဲ့ရှုပြီးတော့နော်သူကယဟန္တာဖြစ်သွားပြီအဲ့ဒီခါကျတော့ဇံလိုခြင်းသူလေဒီဇံရအောင်အထုတ်ရတော့ပေါ့ဗျာနော်ဒါသမထဘာဝနာရှုရပါတယ်ရှုတဲ့ကသူတို့ကြတော့ဘာရမှာလဲရူပဝါစကရိယာဇံနာပါပေါ့ဗျာကုသိုလ်စကရိယာစိတ်ဖြစ်သွားတာပေါ့ဇံနာပါရသွားပါတယ်နော်ဒါကြောင့်အဲ့ဒီရူပဝါစစိတ်စုစုပေါင်းတာတော့ဇံနာပါပါကုသိုလ်နာဝိပဿနာကရိယာနာကဲဇံနာ56အလေမှာဇံဆိုတာပါလေလို့အဓိပ္ပာယ်ပြထားပါတယ်နော်ဇံဆိုတာပါလေဒါတော့နော်ဆရာတို့ရဲ့ဘောဟာရမှာနော်ဒီနေ့စတဲ့ဘောဟာရမှာဆိုရင်ဇံဆိုတာကကြားဘူးကြားရခဲပါတယ်နော်ကြားရခဲပါအဲ့တော့ဇံကဆရာတို့ဒီမှာပြထားတာကတော့ဇံဟူဒီမှာဝိတ္တဝိစာရပိဋိဒုက္ခဒုမောဥပိ္ပခာဧကတတာဒီဟုသောဇံအင်္ဂါတို့အပေါင်းစုဖြစ်တယ်တဲ့အဲဒီဝိတ္တဝိစာရပိဋိဒုက္ခဧကတတာကစေတသိက်တွေပဲနော်စေတသိက်တွေပဲအဲတော့ဆရာတို့ဥမာခြေလက်ဥကောင်စသည်ကိုကိုအင်္ဂါလို့ပြောပါတယ်ဒီခြေလက်ဥကောင်ကိုအင်္ဂါတွေအားလုံးစုပေါင်းလိုက်တော့ကိုခန္ဓာဖြစ်မသွားဘူးလားဒီတိုင်းနဲ့ဇံအင်္ဂါတွေပေါင်းလိုက်ရင်ဇံဖြစ်သွားတယ်ဘယ်လိုလုပ်လဲအင်္ဂါဆိုစိတ်ပိုင်းပေါ့ဗျာဇံရဲ့အစိတ်ပိုင်းနော်အဲ့တော့ဝိတ္တတ္တဘာလို့အမှားပြထားတယ်ရှင်ဘက်စိတ်စီတိတ်ကြီးကိုရှင်ဘက်ဆိုတော့သူ့နဲ့တူတူရှင်ဖြစ်တယ်ဒီစိတ်စလုံးထဲမှာတူတူရှင်ဖြစ်တဲ့ဉာဏ်နဲ့စီတိတ်ကြီးကိုပေါ့နော်ဉာဏ်နဲ့စီတိတ်ကြီးမှာစိတ်စလုံးကြည့်ရင်စီတိတ်ကြီးကကုသိုလ်စိတ်ဆိုရင်စီတိတ်က34ယောက်ထိကြောင်ရှင်နိုင်ရဲ့ဗျာအဲ့ဒီချက်မှာဝိတ္တဝိစာရပိဋိဒုက္ခလို့ပါသွားတာပဲ။ဒါကြောင့်ဝိတ္တကရှင်သက်စိတ်စီတိတ်တွေကိုအာယုံပေါ်တင်းတင်းပြေးတဲ့သဘော။ဒါတော့အာယုံပေါ်တင်းပြေးတဲ့သဘောဥစ္စာတွေမှာဟိုဒီမိထိုးလိုက်ရင်အဲ့ဒီကိုအာယုံမရောက်တော့ဘူးလား။အဲ့လိုအာယုံရောက်သွားတာဒါအာယုံရောက်လို့ကသုတ်ပြေးရတယ်ဆိုဝိတ္တကတင်းပြေးတယ်တို့လား။နော်ဝိတ္တကဟောကကိုယ့်ရဲ့မိသားစုသွားစိတ်ကူးမိရင်အဲ့ဒါဝိတ္တကမိသားစုစီစိတ်ကိုတင်းပြေးလို့တဲ့တော့စိတ်ကူးသွားတာပဲအဲ့တော့ဝိတက်ကစိတ်ကိုအာယုအမျိုးမျိုးစီသွားတင့်တင်ပေးနေတယ်နော်တင်ပေးနေတဲ့တော့အဲ့တော့ဆရာတို့ကဇံရအောင်အထုတဲ့ခါကြတော့အဲ့ဒီဒီဇံနာပါစုံရနိုင်တဲ့ကမ္မထံက17မျိုးရှိပါတယ်နော်ဘာကမ္မထံလဲလို့ဝေးအာနာပါနတတိဝင်ဒီထွက်ဒီရှိတယ်နော်ဖျားလမ်းညွန်တဲ့တိုင်းမမှန်ကန်ကန်ရှုလိုက်တဲ့ဆိုဒီဇံနာပါရတယ်ဗျာနော်ရူပဝါစကုသိုလ်ဇံနာပါရလိုက်ပါတယ်။ဒါမှမဟုတ်အတိုင်းဆယ်ပါ။ဥမာပထဝီကတိုင်းဆိုမြေအဝန်းကလေးပေါ့ဗျာ။မြေအဝန်းကိုရှုတာ။နော်။အဲ့တော့အာဘောကတိုင်းဆိုရင်မြေအဝန်းကိုရှုတာ။အဲ့တော့ကတိုင်းက10မျိုးရှိတယ်။အဲ့ဒါလေးကိုရှုနိုင်တယ်ဆိုရင်တို့လေရူပဝါစဇံနာပါရတာပါပဲ။အဲ့တော့ဆရာတို့ဥပမာပြီးတဲ့ခါကျတော့အဲ့ဒီမြေအဝန်းနော်မြေဝုံးကိုပထဝီကတိုင်းလို့ဆရာတို့ခေါ်တယ်အဲ့တော့ဒီမြေဝုံးကဘယ်လိုလုပ်ရသလဲလို့မေးရင်နော်ဒီဖြာခြင်းတမုတ်တရေနော်တရေခြင်းအခုခါဆိုရင်လည်းပလတ်စတစ်စသဖြင့်ပေါ့ဗျအဲ့ဒီအပေါ်မှာဆရာတို့ရှုံမြေအဲ့ဒီရှုံမြေကလည်းသူကပဇွန်စီအယောင်ကိုနှစ်သက်တယ်အဲ့တော့အာယုတက်အယောင်ဆိုတော့ပဇွန်စီအယောင်ပေါ့ဗျာနော်အဲ့တော့ဟိုဝါဝါလေးမောအယောင်မျိုးအဲ့ဒီရှုံအဲ့တော့သံအောင်ကလုပ်ပြီးတဲ့ခါကျရင်တိတ်မဟုတ်ဘူးပေါ့ဗျာ။နော်ဒီအပြားချက်ကလေးပေါ့။အဲ့တော့အပြားချက်ကလေးကဝိုင်းဝိုင်းနဲ့အပြားကလေးကဆရာတို့
ဒီအချင်းကတပေလောက်ထားပါတယ်တထွာလဲ၄တက်ဆိုတာတပေလောက်အချင်းယူတယ်အဲ့ဒီမြေအုံးလေးလွတ်ထားပြီကိုကပထမကတိုင်းရှုတယ်အဲ့ဒါမြေပေါ်ချတယ်မြေပေါ်ချတော့အဲ့ဒီမြေဒီကတိုင်းမင်းနဲ့၄ပေလောက်အကွာမှာကိုကထိုင်တယ်နော်ထိုင်ပြီးအဲ့ဒီမြေဝုံးကိုကြည့်ပြီးတော့ပထမီပထမီပထမီဆိုအဲ့လိုရှုပါနော်ဒါမျက်စိဖွေးပြီးတော့ပထမီပထမီဆိုတော့အဲ့တော့ဆရာကနှုတ်နဲ့ပြောလို့တော့မလိုပါဘူးစိတ်နဲ့ကွာနော်စိတ်နဲ့ကွာဒါညှုတ်ပြီးတော့အဲ့ဒါဒီဝိတက်ကိုနော်ဝိတက်ကိုကိုယ့်ရဲ့စိတ်စီတဲ့စိတ်တခြားအာရုံစီမမတင်မဲ့ဒီအာရုံကိုပဲထပ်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 တင်အောင်အဲ့ဒါဆက်သွားဒါနော်ဒါတရားရှိတယ်ခေါ်တာပေါ့ဗျာ။ကဲအဲ့တော့ပထမီပထမီလို့ဆရာရှုခဲ့တာအဲ့မှာဝိတက်ကစိတ်စိတ်စိတ်ကြီးဒီပေါ်တင်ပေးတယ်။နောက်တစ်ခါနမဟိကဝိสารအာယံကိုသုံးသပ်ခြင်းတော့အဲ့တော့စိတ်တက်ကစိတ်စိတ်စိတ်ကြီးအာယံကိုတင်ပေးလိုက်ရင်ဝိสารလာဒီတော့ဒီဝိတက်ကဒီစိတ်ကဘုံနေဘူး။နော်ဒီတင်ပေးလိုက်တော့တခြားစီကပြန်ပွားလိုက်နိုင်တယ်ဆိုတော့ဝိสารလာအဲ့တော့ချက်ချင်းမပေါ်အောင်ပေါ့။ဒီအာယံကိုထက်တာထက်တာယူတဲ့သဘောသုံးသပ်ဆင်ခြင်တဲ့တော့နော်ဒါစိတ်စီတဲ့တိတ်ကြီးဒီအာယုံမှာနည်းနည်းလေးဆက်တီအောင်လုပ်ပြတဲ့တော့ပေါ့ပြီးရင်နံပါတ်3ကတော့ပီတိအာယုံကိုတက်တက်တဲ့တော့အဲ့တော့တက်တက်တော့ဝမ်းမြောက်ဝမ်းသာဖြစ်တယ်အဲ့ဒီဝမ်းမြောက်ဝမ်းသာပီတိပဲနော်အဲ့တော့ဆရာတို့ကကိုနှက်တက်တဲ့နေရာမှာကြာကြာနေခြင်းတော့ပေါ့ဒီအာယုံမှာစိတ်စီတဲ့တိတ်ကဒီပီတိကတက်တက်တယ်ဆိုရင်တော့စိတ်စီတဲ့တိတ်ဒီအာယုံမှာခတ်ကြကြတယ်အောင်သူထိမ့်ပြီးတဲ့တော့ပတ္တိရှိပါအဲ့ဒီပီတိချစ်ပြီးရင်အဲ့ဒါဘုရားတော့ပတ္တိငြိမ့်ပြီဆိုပြီးရင်ဆိုတာလာတယ်စိတ်စီစိတ်ငြိမ့်ပြီနော်အဲ့ဒီငြိမ့်ရင်လာပြီဆိုရင်အဲ့ဒါဒုက္ခဖြစ်တယ်တဲ့ဗျာဒုက္ခကချမ်းသာတဲ့ခံစားခြင်းတော့အဲ့တော့ဒီများမှာဒီဒုက္ခကကိုရောစိတ်ရောချမ်းသာတာတော့ဆိုနေတာပါပဲနော်စိတ်ရောကိုရောချမ်းသာတဲ့ခံစားမှုချမ်းသာသွားရင်ဒီချမ်းသာတယ်ဆိုတာဆရာတို့ပျော်ရွှင်တော့တဲ့ဘောပဲပေါ့။ကိုပျော်ရွှင်တဲ့နေရာမှာကြာကြာနေချင်တယ်လို့ပဲ။နော်ဒီဒုက္ခဖြစ်လာပြီးချမ်းသာတယ်ပြီးဆိုရင်စိတ်စီတဲ့စိတ်တွေကဒီအာယုံမှာကြာကြာနေချင်တယ်။ဒါတော့သူတို့ကအဲဒီစိတ်စီတဲ့စိတ်တွေဝမ်းထိတ်နေတဲ့ဘောပဲ။ပြီးရင်အဲ့တော့ဒုက္ခဖြစ်တဲ့အခါဥပိ္ခာလာဘူး။ဒုက္ခမဖြစ်တဲ့အခါမှာဥပိ္ခာလာမှာ။ပြီးရင်ဆရာတို့ဧကကတ္တဆိုတာလည်းစိတ်စီတဲ့စိတ်တွေခုပဲ။နော်ဧကကတ္တဆိုဧကဆိုတာတက်ကိုပြောတာဒါတော့ဧကကတ္တစိတ်စီတဲ့သိတ်ဟာစိတ်ကြီးစိတ်စီတဲ့သိတ်ပေါင်းလို့ဖြစ်တယ်အဲဒီစိတ်စီတဲ့သိတ်ဒီအာယုတစ်ခုတည်းမှာပဲနော်တခါလေးဆွဆွမြင်းမြင်းတီးနေအောင်စုစည်းပြီးတော့ထားပေးတဲ့တော့သူ့ကိုပဲတမာတိလို့ဆရာကနာမည်ပေးပါနော်မှာတမာတိဆိုတာဧကကတ္တဧကကတ္တရဲ့နာမည်ပဲအဲ့တော့စိတ်တည်ကြည်ဟုတ်တော်လို့လည်းဆရာတို့ဘာသာပြန်လို့ရတယ်။နော်တခုဒီသောအာယုံ၌စိတ်ဝင်တည်တတ်ခြင်းတော်ဒါမျိုးစိတ်တည်ကြည်ခြင်းတော်ဒါသမာဓိတူတူမှတ်လို့ရပါတယ်။ကဲအဲ့တော့ဆရာတို့ကနော်ဒီဘုရားမြေယုံဘုရားပြောတဲ့မြေယုံလေးနော်ကမ္မထာရှုတာလေးနဲ့ပြန်ကြည့်လိုက်။ဒါလေးနဲ့သဘောပေါက်သွားအောင်ပေါ့ဗျာ။နော်ဆရာတို့ကတာမန်ပြောလိုက်ရတယ်ဆရာတော်မဟုတ်ဘူး။အာဒီရူပဝါစမကုသိုလ်ဇံ၅ပါးလားဆိုဒီဇံဘယ်လိုရတယ်လဲဒါပါဆရာတို့ကပြောပြနေတာပါနော်ဒါလေးသိသွားအောင်ခါတဲ့ကွာအဲ့တော့ဘုန်းကဘီဘဝမြေအဘုန်းကိုကိုကမျက်စိဖြီးပြီးတော့ပထမီလို့ရှုနေတဲ့အခါနော်ဘာစိတ်ဖြစ်လဲမာကုသိုလ်စိတ်ဖြစ်တော့ဘောနော်လောဘဒေါသမောဟမဖြစ်ဘူးဒီချိန်မှာမဖြစ်ရတာကုသိုလ်စိတ်ဖြစ်နေတာပဲကဲကုသိုလ်စိတ်ဖြစ်နေတယ်ဆိုရင်အဲ့ဒါဒီဇံငါးပါးရှင်းနေတာဒီစိတ်နော်ဒါစိတ်တိုင်းမှာဒီဇံငါးပါးလေးရှင်းတာပဲဆရာတို့ရုပ်ရှင်ကြည့်လို့အဲ့ဒီမှာဟာကောဝေါညဝန္တာနော်ပျော်နေတဲ့ခံမှာလေဒီဇံငါးပါးပါတာပဲပါတဲ့အတွက်အဲ့ဒါစိတ်ကဘုံရောက်ဒီရောက်မရောက်ပဲလေဟာဒီရုပ်ရှင်နေတာမင်းသမီးမှာပဲစိုက်ကတော့မကြည့်ဘူးလားဗျနော်နှစ်နာရီဆိုရင်ဟာနှစ်နာရီစိုက်လို့ကြည့်နေတယ်ရုပ်ရှင်ပြီးတော့မှပဲအဲ့ဒီတော့မှခြေလက်တွေထုတ်လိုက်တဲ့ခါတော့မှအဲ့တော့မှအင်မြန်မြောင်းခဲ့ကိုယ်အဲ့တော့မှသိတယ်ဆိုတာအဲ့တော့စိတ်ကဒီမှာဆူဆိုင်တာဒီဆိုင်တာတွေပါလာပဲနော်ဒါကြောင့်ဆရာတို့ကလောဘမှုစိတ်ဖြစ်နေပါလာပဲကုသိုလ်စိတ်ဖြစ်နေပါလာပဲဒီဆန္ဒဒီအာယုံကိုစိတ်ရောက်ရောက်မှလုပ်လို့ပြည်ဟောဆရာတို့ကအဲ့ဒီကုသိုလ်စိတ်ပါအဲ့ဒါကိုစိတ်ကိုတည်ငြိမ်အောင်အဲ့လိုလားရှုရှုရှုပေးလိုက်ရင်ဒီဆိုင်တာတွေပြည်ပြအကောင်းကောင်းအားကောင်းလာတဲ့အခါကျတော့အဲ့ဒါဒီ
ဒီစိတ်ကဆရာတို့မတင်ငြိမ်အောင်เนาะပြဝိနေတယ်ဆိုတာကအဲဒီလောဘကဒေါသကစိတ်ကိုတန်းအပြင်ကိုခေါ်ခေါ်ထုတ်နေတယ်လောဘကတန်မောအာယုန်ဒီတော့ထက်ထက်တက်လိုက်တာစိတ်ကိုဟိုအာယုန်ရောက်အောင်ဒီအာယုန်ရောက်တော့ပေါ်သွားတာဟောဆရာတို့ပြင်းကြီးတယ်ဆိုတဲ့ဟာကတော့တိတ်ဘူးเนาะတရားအောင်မထုတ်ပြင်းဘူးဆိုတာကဋ္ဌာမိတ်တာပေါ့ပဲအဲ့တော့ဋ္ဌာမိတ်တာကလည်းဒါစိတ်သိတ်တွေပဲအဲ့တော့ဒီဇာယိတာလည်းသူဖြစ်ခဲ့တာအဲ့ဒီဒီအစိုးတရားတွေတော့ပြေလိုက်တယ်ကြာနှိမ့်လိုက်တယ်သူတို့အားကောင်းလာတဲ့ကစိတ်ကောင်းပြင်မထွက်တော့တပြေးပြေးပူပူငြိမ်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 နောက်ဆုံးတော့လည်းငြိမ်လာပြီဆိုရင်ဆရာတို့မျက်စိတွေပိတ်ပိတ်ကြည့်တယ်နော်ဟောမျက်စိဖြည့်လိုက်ရှုပ်လိုက်အဲ့တော့တချိန်ချင်းမျက်စိပိတ်လိုက်အဲ့တော့မျက်စိပိတ်လိုက်တဲ့အခါမှာမျက်စိဖြည့်စင်တိုင်းဒီအုံးကိုမြင်လေဆိုရင်အဲ့ဒါကြတော့ဥက္ကဟနမိတ်ရတယ်လို့ခေါ်တယ်နော်ဒါဘာဝနာနမိတ်ဒီကမ္မထာရဲ့နမိတ်ပေါ်တယ်။ကိုရှုတဲ့ဒီမြေကစိတ်ထဲမှာဆွဲသွားတဲ့ဘော။ဟောမျက်စိဖိတ်ကြတယ်ရတာကောမျက်စိဖိတ်ကြည့်တဲ့အတိုင်းပဲထင်းထင်းကလေးမြင်နေပြီဆိုရင်တော့အဲ့ဒါဥက္ကရနမိတ်ရတယ်လို့ဆရာတို့ခေါ်တယ်။ဟုတ်ပြီနော်။အဲ့တော့ဥပမာဆရာတို့ကနော်ဖျောင်းနိုင်ပြီကြာကြာလေးစိုက်ကြည့်လိုက်မျက်စိဖိတ်လိုက်ရင်ဖျောင်းနိုင်ပြီလင်းနေတယ်လို့ထင်ရဘူးလား။ဒီအဲ့ဒါလိုပဲနော်တိတ်ကြာပိုင်းတစ်ခါလည်းလင်းတစ်ခါလည်းထင်းထင်းကိုပေါ်တဲ့ဒီလိုရောက်သွားတယ်အဲ့ဒီဥက္ခနမိတ်ပေါ်လာပြီဆိုရင်မျက်စိမဖွင့်တယ်တော့မျက်စိဖေးပြီးတော့ပထဝီပထဝီပထဝီလို့ဆက်ပြီးတော့ရှုအဲ့တော့ရှုရှုရှုနေတယ်တော့ကိုကတထိုင်နေတယ်တော့ဇံတော့ပဲရောက်မလဲဗျာနောက်မှာတဏှာကြီးကရှုတယ်တဏှာကြီးဇဉ်ဉဏ်လျှောက်တယ်တဏှာကြီးထန်ရှုပဲစသည်ဖြစ်ပေါ့နောက်ဒါတလို့ရှုသွားရင်ကဲတမာတိကဆက်ကက်လာတဲ့အခါအဲ့ဒီဘုန်းကနမိတ်ကကြည်လာတယ်ကြည်ရဲဆိုတာမှန်လို့ကြည်လာတော့ရေခဲဒုံးကြီးလို့ကြည်လာပြီးတော့အယောင်တောက်လာတယ်ဗျာကြည်ပြီးတောက်ပတ်လာပြီဆိုရင်တော့အဲ့ဒါဆရာတို့ကပဋိဘာဒနာမိတ်လို့ခေါ်တယ်ဗျာနော်အဲ့ဒီပဋိဘာဒနာမိတ်ရောက်ရင်အဲ့ဒါဆရာတို့ဇံတကားဝရောက်တယ်လို့ခေါ်တယ်ဒါကိုဥပဇာရဇံလို့လည်းခေါ်တယ်အဲ့ဒီခါမှာရှိတဲ့တမာတိဥပဇာရတမာတိလို့တုံးပါတယ်ဥပဇာရဆိုဥပဇာရဆိုအဓိပ္ပာယ်။နော်အဲဥပဇာရဆိုအဲ့အဓိပ္ပာယ်။အဲ့တော့ဥပဇာရဇံဆိုရတာနော်တကယ်ဇံရဲ့အဓိပ္ပာယ်ရောက်သွားတယ်။တကားဝရောက်သွားပြီဆိုတဲ့သဘောပေါ့ဗျာ။အဲ့ဒီခါမှာအင်္ဂန်ချမ်းပါ။အင်္ဂန်ချမ်းပါ။နော်ဆရာတို့လောဘဒေါသမောဟတွေဆင်းသွားပြီ။စိတ်မှာမရှိတော့ဘူးဗျာ။လောဘဒေါသမောဟတွေမရှိတော့မရှိတဲ့အတွက်စိတ်ကโอ้โหดีๆมาเจอดีอายุมาไม่เจอพี่น้องกูติดจุ๊ซ่าเนี่ยโหไส้คั่วดูๆกูเจอเนี่ยเจอกูเท่เนี่ยบ่รู้เนาะเอ้ออิมนันชันดาเนี่ยเย็ดเนี่ยอิมตันสุชาตกบาได้อันนี้อ่ะถูกแก่ยาเนาะมิสิไฟท์ทายเนี่ยอกุเนี่ยเราดิจิเนี่ยส่วนน่ะอวีจิกูเนี่ยไหนอวีจิกูเนี่ยไหนသမစီရုပ်ထည်လိုက်သူမမမတည်ခင်လေးပေါ့ဗျာမတွေ့ဘူးခင်လေးမှာသူ့ရဲ့နောင်တော်မြေစင်းဆရာနော်မြေစင်းဆရာတော်ကအဲ့ဒီအာနာပါနတတိနဲ့နှလုံးအတွင်းမှာအဲ့ဒီဥပဇာရတမာတိရတာကတင်ပြတယ်ဗျာဒါတော့သူတို့ကသူဒီပေါ်ပြီးထောက်ပြတယ်မှာအဲ့ဒါသွားပြီးတော့စခန်းနိုင်ငံတလားသူကောင်းကောင်းအဲ့ဒါကိုတက်သွားနိုင်တဲ့အခါတဲ့ကောမအဝေးကြီးကတည်းရှင်ဘုရားချစ်လို့ရတယ်။နော်မြန်မာပြည်ကကြံတဲ့တကူကြီးတဲ့ဘုရားလေးလိုက်ချစ်တယ်။ဆူလာမဏိတာဝတိနာဆူလာမဏိဘုရားတော်လည်းထူးတယ်။ဘုဒ္ဓတရားကြီးတော်ထုံးနိုင်တယ်ဗျာ။နော်ဘုသံဆိုတဲ့ဘုဒ္ဓတရားဖြတ်ဖို့ပြပြတာလည်းဆိုအတော်ပဲပေါ့ဗျာ။ဆရာတို့ကအဲ့ဒီလိုတော့ဒါကတမာတိထူထောင်းတယ်။စိတ်ကအင်မတန်အောင်ဆရာတော်ကအင်မတန်တကူကြီးတာပြောတာ။ဒါကြောင့်ဆရာတို့ခန္ဓာကိုယ်စိုက်ကြည့်လိုက်ရတဲ့စိတ်တို့ကိုထိုးထွင်းပြန်တယ်။ဆက်ပြီးတော့အဲ့ဒါဟောဒီဆရာတို့ဝိပဿနာရှုနိုင်တဲ့အချိန်လမ်းညွန်ပြတယ်ဆိုရင်ဒီအပ္ပမယုတ်ကြီးစိတ်ကြီးစိတ်သိရဲ့အချိန်ပြန်တယ်ဗျာ။ကဲအဲ့တော့ဆရာတို့ကဒီဥဇာရတမာတိနဲ့မရလိုက်ပါနဲ့တဲ့။ဟောမရလိုက်ပါနဲ့တဲ့။ဘာဖြစ်လို့လဲဆိုတော့အဲ့ဒီတမာတိကတိတ်မခိုင်ဘူး။ဥပဇာရတမာတိကတိတ်မခိုင်တော့ကိုကလည်းပြန်ပြန်ရှင်းကြတယ်။ဟောပြန်ရှင်းကြတယ်ဥမာလမ်းလျှောက်တက်တာစကလေးငယ်နဲ့ကြည့်တယ်တဲ့ဒီက
လေးနဲ့ခဏခဏလေးရဲလဲတော့ပြန်ပြန်ထားတယ်။ဒါကြောင့်သူ့ကိုသုံးပြီးတော့ဝိပဿနာရှုနိုင်ပြီဖြင့်ကိုကောင်းတာကတော့ဇန်တိတက်ပါဖရာကတော့ဇန်တိတက်အောင်ဟောတာတိုက်တွန်းတာပါပဲ။အဲတော့သုံးပြန်များဆိုတော့ဖရာကရူပဝါစဇန်ရေးပါလိုက်ပါတခါတည်းတက်တာအောင်လဲပါပျော့ပျော့ပြသွားတယ်။အဲတော့ဆရာတို့ဘာလုပ်ကြလဲဆိုတော့ဘုန်းကပဋိပါဒနမိတ်ကိုချဲ့ရတယ်။အောင်စိတ်ရောက်ဖြစ်တဲ့နမိတ်စိတ်ဆွမ်းအားနဲ့ချက်လို့ရတယ်ကဲတလက်မှချီးလာပါစေတလက်မှချီးလာပါစေတလက်မှချီးလာပါစေအဲဒီဘုန်းကနမိတ်ကဘာညာချီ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 လာတယ်အဲတော့အယက်ဆင်းတဲ့အပုံပြီးသွားတဲ့ချက်ချက်ရတယ်ဗျာချက်ပြီးမှအဲဒီဒီပฏิပါဒနမိတ်ကိုနော်ပထဝီပထဝီအာရီယူပြီးတော့ဆက်ရှိသွားတယ်အဲဒီနမိတ်မှာစိတ်ကတဏှာကြီးတဏှာကြီးငြိမ်ဝတ်ပြီးတော့တည်နေနိုင်ပြီဆိုရင်တော့အဲ့ဒါဇံရောက်ပြီလို့ခေါ်တယ်ဗျာပထမဇံပဲเนาะအဲ့ဒီမှာကျတော့တမာတိကတိတ်အားကြီးသွားပြီအဲ့ဒီဘုန်းကဇံအင်္ဂါငါးပါးဝိတ္တဝိสารပိတိဒုက္ခဧကရကအဲ့ဒါအာပိသွားပြီပြည့်သွားတဲ့ခါကျတော့เนาะဝိတ္တကစိတ်စိတ်စိတ်ကြီးကိုအဲ့ဒီဘုန်းကပฏิပါဒနမိတ်ပါယုံစီပေါ့ဗျာအဲ့ဒါအော်တိုမက်တစ်ကင်ဗီနာကင်ဗီနာကိုရှုနေလို့မလို့တော့အလိုလိုသွားတည်ပြနေတာဝိสารလက်ဒါအတူတုံးတာပီတိအင်္ဂါအားကြီးတယ်ပီတိနော်မြတ်တဲ့ဝေါညောမှုဒုက္ခအင်္ဂါချမ်းသာဣဂဂဒရာအကောင်းသောစိတ်စီစိတ်ကြီးတစ်ခါတည်းဒီမှာပဲဆူဆိုက်တည်ညောင်းလို့ပြီးတယ်ဗျာဒါကြောင့်အားပြေပေါ်ရင်ဇာညာအပေါ်တော့တယ်ပထမဇန်ပေါ်တယ်နော်အဲဒီပထမဇန်ကိုနိုင်နေအောင်ဟောလေ့ကျင့်ပြီးရင်နော်ကိုကကြိုက်တော့ခံစားနိုင်တယ်ဗျာအဲ့တော့ဇန်ချမ်းသာကကာမဂုဏ်ချမ်းသာတဲ့အများကြီးတာတယ်နော်အများကြီးတာတယ်အဲ့ဒါဗျံမာရဲ့ချမ်းသာမျိုးနတ်ချမ်းသာတဲ့လည်းတာလေနော်ဒါဗျံမာချမ်းသာမျိုးပဲဗျံမာရဲ့အဲ့ဒီဇန်ချမ်းသာနဲ့နေတာအဲ့တော့တကယ်ဇန်နဲ့နေနိုင်တဲ့အခါထမင်းတော့မစားဖို့မလိုဘူးပြာနော်ဒါကြောင့်ဒီဇန်ကိုနိုင်နေအောင်လက်ကြည့်ပြီးရင်အဲ့ဒါတခါတခါမှခုနှစ်ရက်ထိဇန်ကိုစားနိုင်ကြရဲ့ဗျာနော်ခုနှစ်ရက်ထိဇန်ဝင်စားနိုင်တယ်ဆိုတော့မှာကိုကထိုင်နေအဲ့ဒီတိုင်းနဲ့ငိမ့်နေတော့နော်ခုနှစ်ရက်တိတိပဲအဲ့တော့စိတ်ကဘုံအားရပြိပါလာတဲ့ဘိတ်မှာစူးစမ်းနေပြီးတော့အဲ့ဒီချမ်းသာနဲ့လည်းနေတယ်ထမင်းမစားဘူးအပေါလေးလည်းသွားဖို့မလိုဘူးနော်အဲ့ဒါညောင်းညာတိုက်ခဲခြင်းလည်းမရှိဘူးအဲ့တော့ဇန်ထလိုက်ရင်လည်းငမ်းငမ်းဆန်းဆန်းပဲအိမ်မှာဘုန်းနဲ့ဘုရားဖြစ်ဖို့အဲ့တော့ဆရာတိုက်တွန်းတယ်ကဲတတိငါလုံးဇန်ရောက်အထုတ်ကြကြအာလာကုန်ကလေးကြီးငါတို့မှာလာကလေးကုန်တော့ဖြစ်နေပြီဆိုရင်တော့ခုနှစ်ရက်ဇောင်းရက်စားတယ်အဲ့တော့ခုနှစ်ရက်ထမင်းချက်ဖို့လိုဘူးများတော့ထမင်းချက်ဖို့လိုပဲများတော့တခါတော့လည်းဇန်ချမ်းသာနဲ့နေနိုင်တာသိကောင်းမှာပေါ့ဗျာကဲကောင်းပါပြီအဲ့ဒါလိုနီးနေဆရာတို့ဇန်ကြီးထူထောင်ပါလေနော်ပထမဇန်နိုင်နေပြီဆိုတော့ဒုတိယဇန်တက်လို့ရတယ်အဲ့တော့ပထမဇန်မှာဘုန်းကပြောတဲ့တိုင်းဇန်ကနာပါစလို့ပြည့်စုံနေတယ်เนาะဆရာတို့ကဒုတိယဇန်တက်တဲ့ခါကျတော့ဘာလုပ်ရလဲဆိုရင်ဝိတက်ကိုဖြစ်ပါတယ်เนาะဝိတက်ကအစကတော့ဇန်ရောက်တော့ဝိုင်းပူပေးခဲ့တာပဲဟောဇန်ရောက်ပြီးတဲ့ခါကျတော့ဒီဇန်မတိငိမ့်အောင် तू ကအန္တရာယ်ဖြစ်တတ်တယ်ကြ။ဘာဖြစ်လို့လဲ ਉਹ ဇန်မဇန်နေတဲ့အချိန်မှာကိုယ့်ရဲ့ချစ်သူအာရုံရောက်သွားတယ်တတိယသွားတယ်တဲ့ဝိတက်ကတော့ပြင်ပေးလိုက်တာအဲ့ဒါဆိုရင်ဇန်ချိုးဇန်ချိုးဒါကြောင့်ဆရာတို့ကောင်းကင်ဘာလို့ဒီအဘိညာနဲ့ပြန်သွားတဲ့ဒီရတိတွေတောင်မှဟာမျိုးသမီးတချင်းဆိုးနေတယ်ပန်းကူးရဲ့တချင်းဆိုးနေအဲ့ဒါအာရုံရောက်သွားတယ်ဆိုရင်အဲ့ဒါဝိတက်ကအာရုံရောက်လို့တာပဲအဲ့ဒါဆိုရင်ဇန်ချိုးမပြုတ်ကြတာပဲဖြစ်တယ်ဒါကြောင့်ဝိတက်မပါရင်ပို့ပြီးတော့အဲ့ဒါငြိမ်ပွတ်တဲ့ဒုတိယဇန်ရတယ်ဆိုတဲ့အခါအဲ့တော့ဝိတက်မပါဘဲနဲ့ဘုရားကအဲ့ဒီနော်ချဲ့ထားတဲ့ပရိပါဒနာမိတ်ပြန်ချက်တာအဲ့တော့ပထဝီပြန်ချက်ရဲ့ဒါပေမဲ့ဝိတ္တမပအောင်နော်ကောပထဝီလို့စိတ်မတင်တော့အဲ့ဒီပရိပါဒနာမိတ်မှာစိတ်ကိုတစ်ခါနဲ့ညှပ်ထားလိုက်တယ်ညင်ပုတ်အောင်အဲ့ဒီမှာကိုထားလဲထားလိုက်ပြီးတော့အဲ့တော့တမာတိကက်လာရင်တော့ကိုယ်စိတ်ကြီးတဲ့တမာတိပဲဒုတိယဇန်ကြရတယ်ဗျာဒုတိယဇန်ကြတော့ဝိတ္တမပအောင်ဇန်ကလေးခုပဲရှိတော့နော်လေဇန်ကလေးပူအားကောင်းတာပေါ့ဗျာပူချမ်းသာတယ်ပူငြိမ်ပွတ်တယ်တမာတိပူအားကောင်းတာကဲဒုတိယဇန်ရပြီတဲ့ခါကျရင်လည်းကိုကတတိယဇန်တက်နိုင်သေးတယ်ဆိုတော့တက်မပေါ့ဗျာကိုက
တက်နေပြီတက်တယ်နောက်တစ်ခုတက်နေနိုင်ပြီဆိုတော့အဲ့တော့တတိယဇာတက်ပါလို့ဝိสารထပ်ဖြုတ်တဲ့ဝိสารကဝိတ္တနဲ့တူတာအပေါင်းဖို့လေဝိสารပိုင်းဝိတ္တကပြန်ပြန်လာတယ်ဒါဝိสารမပိုင်းပို့ပြီးတော့အန္တရာယ်ကိုရည်တယ်ဆိုတော့ဝိสารမှာဖြစ်လိုက်ပို့ရင်ဝတ်တဲ့အဲ့ဒါဒုတိယဇာဒါတတိယဇာဖြစ်သွားပြီအဲ့ဒီတတိယဇာမှာဇာနာသုံးပါးပဲရှိတော့တယ်နော်ပိဋိဒုက္ခဧကကနာအဲ့တော့ပိဋိကပူအားကြီးတာပေါ့ဗျာဒုက္ခလည်းပူအားကြီးတာပေါ့နော်အဲ့တော့ဒီတတိယဇာမှာတော့ပိဋိအားအကြီးဆုံးပဲကဲဆက်တော့နောက်တစ်ခါဆက်ပြဖို့မှာအဲ့တော့ဆက်တဲ့နိုင်လေးတက်ပါလိမ့်ဗျာပိဋိကဖြစ်တဲ့ဝမ်းရောက်တယ်ဆိုတော့စိတ်ကိုကြွစေတဲ့သဘောပါနေတယ်အဲ့တော့ပိဋိမပါစိတ်ပုံရင်ဝတ်တယ်အဲ့တော့ပုံရင်ဝတ်တော့ပူကြီးချမ်းတယ်ဆိုတော့ပိဋိပါဖြစ်လိုက်တယ်ဗျာအဲ့တော့ဒါတို့ဒီဇာယံကလေးကိုမလို့ချင်းဖြစ်ကုန်ရတာဗျာအဲ့တော့ပိဋိမလို့ချင်းဘူးပိဋိကိုမခံစားတော့ပိဋိမဖြစ်တော့ပဲနော်ဒုက္ခဤကဲ့ကလာနတုတဲ့အဲ့ဒါဒုက္ခဇာယံအဲ့ဒီမှာကြတော့ဒုက္ခရဲ့ဆိုတော့ဆွမ်းအားအမိဆုံးပဲဒါကြောင့်ဆရာတို့လောကီချမ်းသာမှာဒုက္ခဇာယံအပ္ပါဆုံးကိုခေါ်တယ်ဗျာဒါကြောင့်အကောင်းဆုံးလောကီချမ်းသာခံစားခြင်းနဲ့ဆိုရင်တော့စိတ်ထွားစေးတွေတော့မစားနဲ့ဗျာဆရာတို့ဟောဒီဘေးရန်ပြဲတဲ့ဒီဇာနာကိုဒီစားပါဒါမှတကယ်ကောင်းပါအဲ့ဒါသုထသံကဲဆရာတို့ကဒီဓာတ်ကိုပူငြိမ်ဖို့တာရှိသေးတယ်ဒီဒုက္ခဆိုတာဒီဇန်ချမ်းသာခံစားရလေပဲကာမဂုဏ်ချမ်းသာခံစားတယ်လို့နည်းနည်းနှစ်သက်တက်ပြည့်တွေ့ကြတဲ့သဘောရှိပါတော့ဗျာပူမရှိပူငြိမ်ဖို့ပူချမ်းသာတယ်ဆိုတော့ဒုက္ခကပယ်လိုက်တဲ့အခါအဲ့ဒီကမှဥပိ္ခဖြစ်တယ်အဒုက္ခသာဥပိ္ခဖြစ်တာဥပိ္ခဤကကရာဇာယံကနှစ်ပါးနဲ့အဲ့ဒါပြင်စမှန်စမ်းနော်ပူငြိမ်ဝတ်တယ်တဲ့အဲ့တော့ဥပိ္ခနော်ဆရာတို့ကမှညောင်တော့တော်ရဆရာတို့ဘုရားတို့လေဒီဆရာတို့ဘုရားတို့နော်ဒီမိုးကုတ်ဆရာတို့ဘုရားတို့ဇံရတယ်လို့ဆရာတို့အယုံကြည်တယ်ဆုံးလုံးကိုယ်တော်ဆိုလည်းသူ့ရဲ့ခြေတော်ပတ်တိဖတ်ကြည့်လိုက်ဇံရကုန်ရပါတယ်နော်အဲ့တော့ဒီဆရာတို့တွေမရှိတဲ့အခါကျတော့အခုနော်တို့ရဲ့တပည့်တွေကဆရာတို့မြင်ရတော့ကဇံကြတဲ့အဖြစ်ကိုတို့ကနော်မပြန်ပြကြဘူးပြ။အဲ့တော့မပြန်ပြကြတော့လူတွေကထင်ကြတယ်ဟာအခုတော့ဇံဖြစ်မှာဟုတ်တော့ဘူး။ဇံရတဲ့အဖြစ်အာမထုတ်တဲ့တော့အချိန်ကြာကြာကြာနေလိမ့်မယ်လို့ထင်တယ်။အဲ့တော့အခုဖောက်တော့ဆရာတို့ပေါ်လာတယ်ဗျာ။အခုပြင်းစင်းဆရာတို့ပေါ်လာတယ်။တို့နှစ်ပါးကနော်ဆရာတူတွေ။အဲ့တော့ဆရာတူတွေဆိုရင်အဲ့ဒီအာနာပါနာသင်ယူတဲ့ဆရာ၊သင်ပေးတဲ့ဆရာတွေတူတယ်။ကံဒီသိလောင်ဆရာတော်ဖျားထံကတော့သင်ခဲ့တယ်။နော်အဲ့တော့ဒီဖောက်ဆရာတော်ကြတော့စာကိုပုံပြီးတော့တတ်တယ်။ဓမ္မစီရပြီးတော့ပိဋကတ်ဘုံကိုတော်တော်ထွန်းကျင်တယ်ဗျာ။ဆရာတော်အင်္ဂန်ထိုက်ထိုက်ချက်ချက်ကိုလေ့လာတော့နော်အဲ့တော့ဆရာသူရင်ရဲ့မြေစင်းဆရာတော်ကဘုံကဥစ္စာကဇန်တိပဲတင်တယ်။ဆရာတို့ဖောက်ဆရာတော်တော့မဟုတ်ဘူးဇန်အားလုံးတင်ပေးတယ်ဗျာ။ဇန်အားလုံးတင်ပေးတယ်။ရူပဝါစဇန်ရမကဘူးအရူပဝါစဇန်ရပါရအောင်တင်ပေးတယ်ဗျာ။နော်တင်ပြလိုက်ရတယ်လေဆရာတို့တက်တာဆရာတို့နိုင်နေတယ်လေဆိုတော့လူတွေဒီပဲဆရာတို့တင်လာတာအဲ့တော့နော်လူတွေတို့ဖို့တော့တိတ်ကြွယ်တော့ပေါ့လေဒါပေမဲ့ယောဂီတွေလည်းကျူးစားတဲ့ခါကျရတတ်ပါတယ်ရကြတယ်ဒါကြောင့်အများကြီးပါအခုဇံရပြီးတယ်နော်ဇံရထောက်တဲ့ပုဂ္ဂိုလ်တွေအများကြီးပါဒါကြောင့်အခုခံမှာကိုယ်အားထုတ်ခြင်းလည်းဆိုရပါတယ်ဆရာတို့ဗုဒ္ဓရဲ့တရားတော်ကအဲ့ဒါနော်ဆရာတို့အင်မတန်ဝန်တာစရာကောင်းတာတန်တိထိကကုန်လို့ရှိတယ်တန်လေးကြည့်တာတော့ဆိုတာသူများပြောရုံညံ့တယ်ကွာယုံကြည်ဖို့မဟုတ်ပါဘူးတဲ့ကိုယ်တိုင်မျက်မြင်ကိုတွေ့နော်ဒါမြင်ပြီးခံစားပြီးမှယုံပါဆိုတော့ဒါကြောင့်နော်ဆရာကအဲ့ဒီစံတွေတက်လိုက်ပါလေဗျာအမှန်တမ်းကောင်းတာပါဗျာကဲရူပဝါစဇန္တာကနော်ဆရာတို့ဇန်အင်္ဂါလေးကွာချပါတယ်အဲ့တော့တို့နာပါကိုစံနာ၄၈နဲ့မှာဆရာတို့နော်ဒါဒီသင်္ကေတရည်တော့ပြီးထားပါလေရူပဝါစကုသိုလ်စိတ်နာပါဆိုပြီးတော့အပေါင်းလက္ခဏာ၄ခုအနှုတ်လက္ခဏာကတစ်ခုနော်ဒီမှာပြီးထားတယ်ပြီးတော့အဲဒီဇန်အင်္ဂါနာပါအပေါ်မှာပြီးထားတယ်အဲတော့ဆရာတို့ဒီသင်္ကေတဆိုင်စာအုပ်ထဲကတော့ပူရှင်းပါတယ်နော်တက်ကဝိတ္တစာဝိสารပီပီတိဒုက္ခဧကကရာဧကကရာမရှိအောင်နော်ဒီဒုက္ခမဟုတ်ရင်ဥပိ္ပခာအဲ့ဒီဒုက္ခနဲ့ဥပိ္ပခာတော့တို့ရသူတို့ကတော့ဒီလိုနေရမှာပေါ့ဒုက္ခဒုမဟုဥပိ္ပခာပြီးတော့ဧကကတ္တအဲ့တော့ဇာယံကနာပါအဲ့တော့အောက်ကပဒုတ္တသပင်္စရတော့ပထမဒုတိယတတိယအဲ့ဒါကုသတုတ္တပါပဲ
ကဲဆရာတို့ဒုက္ခဇံအဋ္ဌကဒုက္ခပါတဲ့အတွက်ကြောင့်အဲ့ဒီဒုက္ခကဆရာပြောတယ်ကိုယ်စိတ်ချမ်းသာမှုပဲဆိုတော့သောမနတဘာဟုကိုစိတ်ကြီးဖြစ်ပါတယ်ဒါတို့အပေါင်းလက္ခဏာဆရာတို့ပြင်စမဇံကြာဥပိ္ပခာဧကကရာဆိုတော့ဥပိ္ပခာဘာဟုစိတ်ဆိုတော့အပေါင်းလက္ခဏာဆရာတို့ပြကြတာပေါ့ကဲဆရာတို့အောက်မှာဇံနာမည်တွေခေါ်ပါမယ်နော်ဒီဇံတွေကဇံအင်တာနဲ့သူတို့ကိုဖိချရရတဲ့အတွက်ဇာင္နာတွေပေါ်ပြရတယ်ဒီသူတို့နာမည်။ကဲဆရာတို့ကြည်ကြည်ဖတ်ကြည့်မယ်ဝိတ္တဝိစာရဣတိဒုက္ခဧကကနာဇာင္နာနာပါတိဖြစ်သောပထမဇံကုသိုလ်စေတိဝိတ္တဖြစ်ဝိစာရဣတိဒုက္ခဧကကနာဇာင္နာနာပါတိဖြစ်သောဒုက္ခဇံကုသိုလ်စေတိသာတာဖြစ်ဒီတိဒုက္ခဧကကရာသံသာဒုက္ခနဲ့ပြည့်စုံသောအတ္တသံကုသိုလ်စေတိဒီတိတာဖြစ်ဒုက္ခဧကကရာသံသာဒုက္ခနဲ့ပြည့်စုံသောအတ္တသံကုသိုလ်စေတိဒုက္ခကရာဖြစ်ဥပိ္ပခာဧကကရာသံသာဒုက္ခနဲ့ပြည့်စုံသောအတ္တသံကုသိုလ်စေတိအမှန်ရူပဝါစာဝိပဿနာပါရူပဝါစာကရိယာစိတ်နာပါတို့ကိုလေအထက်ပါတိုင်းပြန်ခေါ်နိုင်ပါလေတဲ့ဒီမှာကုသိုလ်နေရာမှာဝိပဿနာမဟုတ်ကရိယာလေးပြောင်းထည့်လိုက်ရပါပဲဒါကြောင့်ဆရာတို့ကပထမဇာတိဆရာတို့ကနော်ထူထောင်လိုက်တယ်အဲ့ဒီဇာတို့လေဆရာတို့ကမပြတ်အောင်သေတဲ့ကြည့်ကိုထိမ့်လိုက်တယ်ဆိုရင်ကိုသေတဲ့ခံမှာဒီဇာတို့ကိုကံကဧကဗုဒ္ဓအထူးပြည့်ရကြကျိုးပြီးရယ်ဆိုတော့အဲ့ဒါဘာမှတော့တက်ဖြစ်တာ။နော်ပထမဇံကိုပထမဇံရတော့ပထမဇံကိုမှအဲ့ဒီမှာရူပဝါစာနော်အဲ့ဒီပထမဝိပဿနာနဲ့တွားပြီးတော့လိုက်တယ်တော့ဖြစ်တာပဲ။အဲ့တော့ဒုတိယဇံရတဲ့သူကလည်းဒုတိယဇံဘုံမှာဒုတိယဇံဝိပဿနာနဲ့တွားပြီးတော့ဖြစ်တယ်ဗျာ။ဘဝတက်ဖြစ်တယ်။အဲ့ဒီဗျာမာရီကြတော့နော်ဒီနတ်ဒီဗျာမာရီကြတော့ဥပပပရိကံတွေခေါ်တယ်ဆရာတို့လက်ကနေဒီဘုံလိုဒီကံရဲ့ဆောင်းကအင်္ဂန်ကြီးတယ်အဲ့ဒါဥပပပရိဒဏီဆိုတာကကိုအထင်ရှားနော်တခါလေကိုအထင်ရှားအရွယ်ရောက်ပြီးတဲ့ကိုနဲ့ဘွားကလေးတခါလေးဖြစ်လာဒီကံကဒီမှာတည်ရတဲ့နတ်ဘောဖြစ်တယ်ဆိုရင်ဒီကောင်ကနော်ဒီကံကနေပြီးတော့ဒီခန္ဓာ၅ပါးအပြည့်စုံတခါလေးနော်နတ်ဘောဗျမဘောဖြစ်တယ်တခါလေးလုပ်ပြီးတယ်ဗျာဒါဒီသိပ္ပံပညာဘာမလေးဖြစ်နော်နောက်တိုင်းတွေးခေါ်ရှင်သိပ္ပံရှင်တွေတို့ပညာရှင်တွေတို့မသိသေးဘူးအဲ့တော့ဒုညစောပြားကတူတူဟောသွားတဲ့ဟာကဒါကြံဆောက်ပြီးတော့ဟောတာမဟုတ်ဘူးပုဂ္ဂိုလ်တွေမြတ်မြတ်ဒါကြောင့်သူကဤလံပေးတယ်ပေးထားတဲ့အတိုင်းရောက်ပြီဆရာတို့နော်ဒီဇံရပြီအဘိညာတိဟောအထုလိုက်တယ်ဗျအဘိညာရရင်ဟောဒိဋ္ဌဆက်သူတဲ့ကြည့်မြင်လာပေးတယ်မြင်တဲ့အခါကျရင်မှာသိစေတော့ပါလိမ့်မယ်တိအပင်ရကမဒီပါဆက်ခုစေသိစေတော့ပါသိတော့မယ်ဆိုတဲ့တော့မြင်တယ်သိပြီးဖြစ်စေတော့ပါလိမ့်မယ်ဆိုဘယ်မှာတော့ဖြစ်တယ်ဆိုကံအားဖြင့်တော့ဖြစ်တာမြင်လာတာဗျာနော်မြင်တယ်ဆိုတော့ငါကံမှာတော့ဖြစ်ရဥပပတရားလေးဘွားနဲ့ဖြစ်တာမြင်တာပဲနော်မြင်ပါတယ်ကဲဒါတော့ဆရာတို့ကအစစ်ကြီးတဲ့ကုသိုလ်ကံကိုခေါ်တယ်နော်ကုသိုလ်စိတ်ဒါတော့ဆရာတို့စိတ်ကြီးကအစစ်စစ်တယ်မှာမြင်ပွားတယ်အခုဆရာတို့ရူပဝါစာကုသိုလ်စိတ်ငါးပါးဝိပဿနာပါးကရိယာစိတ်ငါးပါးပြီးပြီနော်ကဲဆရာတို့လည်းခေါ်ကြည့်တယ်အလုံးလေးများခေါ်လို့တတ်မလားပေါ့နော်အဲ့တော့ဒီဝိဒီကုသိုလ်စိတ်ငါးပါးဆရာတို့ဝိပဿနာပါးကိုခေါ်ကြည့်ပါမယ်နော်အဲ့ဒီဝိပဿနာပါးဒီမှာဇာယင်္ဂပြီးထားတော့လည်းကြည့်လို့ရတယ်သုံးလုံးဆရာလက်ငါးကြောင်းပဲဇာယင်္ဂငါးပါးကိုတတ်မှတ်လို့ရပါတယ်ဝိတ္တဝိสารပိတိဒုက္ခဧကကရာပေါ့ဗျာကဲသူကြည့်မယ်တော့ဘုရားတိုက်ပဲဝိတ္တဝိสารပိတိဒုက္ခဧကကရာဇာယင်္ဂနာပါတိပြည့်စုံသောပထမဇံဝိပဿစေတေကုသိုလ်စိတ်ကျေစာဝိပဿစေဆိုလိုက်တာပေါ့နော်ဝိပဿစေဆရာဆိုနေတာကဲဒုတိယဇံကတော့ဝိတ္တဖြစ်တာပေါ့ဝိสารပိတိဒုက္ခဧကကရာဇာယင်္ဂနာပါတိပြည့်စုံသောဒုက္ခသံဝိပဿစေတိဟောဝိสารထပြုပိတိဒုက္ခဧကကရာဇာယင်္ဂသုံးပါးဖြင့်ပြည့်စုံသော
ချက်ဒုက္ခသိက္ခာစိုင်းသာအပန်းကြီးဖြစ်သောဒုက္ခစိုင်းဝိပဿနာတိဒုက္ခသာဥပ္ပခာဥပ္ပခာဥပ္ပခာစိုင်းသာအပန်းကြီးဖြစ်သောပင်စမစိုင်းဝိပဿနာတိခရိယစိတ်နာပါလေတိတိုင်းပဲအဲ့တော့ယဟန္တာလည်းပဲသူတို့ကဘုန်းကပထမကတိုင်းရှိဒီတိုင်းရှိလာတာပါပဲ။နောက်ရှုပ်သွားတော့သူတို့လည်းဒီဇန်နာဝတက်တက်သွားနိုင်ပါတယ်။ကဲဆရာတို့ရူပဇံရပြီးအရူပဇံတက်လို့ရသေးတယ်ဗျာ။အဲ့တော့ဒီဇံတွေကဆရာတို့တာသနာပတ်အချိန်မှလည်းရှိတယ်ဗျာ။နောက်မှဆရာတို့မြတ်စွာဘုရားမပွေသေးဘူး။အဲ့ဒီသူ့ရဲ့ခမဲတော်သူ့ဘောဓနာမင်းကြီးကကာလဒေဝိလာယတိကိုနော်ချက်ခိုးတယ်ကာလဒေဝိလာယတိကနန်းတော်မှာဆွမ်းစားပြီးမနေဆွမ်းစားပြီးတာဝတိငါဘောတက်ပြောအနာတော်ယူတယ်ဗျာနော်အဲ့တော့ဒီမှာတော့နော်ဆရာတို့ငွေတောင်းလို့နပရီတို့စတဲ့ပြေသွားဟိုမှာတော့နော်သွားလို့မလိုဘူးတာဝတိငါဆိုတော့ပုံကောင်းတာပေါ့ဗျာအဲ့ဒီမှာတောင်းယူတော့သွားနာတယ်အဲ့တော့ဇာဘိညာဉ်ကာလဒေဝိလာယတိဒီစံရအားလုံးရတယ်အဘိညာဉ်ပါရတယ်အဲ့တော့သာသနာပတ်အချိန်မှလည်းပဲဟောဒီစံအဘိညာဉ်ပြတိကျတယ်ရကြတယ်လည်းရှိတယ်နည်းတာပေါ့ဗျာတူးကြစော်ပြားလက်ထက်ကြတော့ဘုရားကနီးပြီးတဲ့ခါကျတော့အများကြီးပဲအဲ့တော့ယဟန္တာတွေအားလုံးလို့စံအဘိညာဉ်တွေရကြတဲ့သဘောဖြစ်သွားတယ်ကဲတော့အရူပစံဟောအရူပစံလို့ချင်းရင်အဲ့တော့ဆရာတို့နောက်စံနဲ့48ကိုသွားပါမယ်အရူပဝါစစိတ်72ပါးရှိပါလေသူတို့ကလည်းသုံးစုညီညီခွဲတော့ဟောကုသိုလ်စိတ်ရေဝိပဿနာကရိယာစိတ်ရေပေါ့အဲ့တော့နာမည်ပေးရတဲ့သုံးတော်ကပုံစံအတိုင်းပါပဲအရူပဝါစကုသိုလ်စိတ်၄ပါးအရူပဇံကြာကြတဲ့ကုသိုလ်ဇံနဲ့တိက္ခာပုဂ္ဂိုလ်တို့မှာဖြစ်နိုင်တဲ့အရူပဇံကုသိုလ်စိတ်ဖြစ်ပါတယ်မြစ်ကအရူပဝါစဝိပဿနာ၄ပါးအဲ့ဒီအရူပဝါစကုသိုလ်ကံရဲ့အကျိုးဖြစ်တဲ့နော်ဝိပဿနာ၄ပါးပြီးတော့နံပါတ်3ကတော့အရူပဝါစကရိယာစိတ်၄ပါးဒါကတော့ယဟန္တာလေးနော်ဒီအရူပဇံကြီးရအောင်အပ်ထုတ်ရင်သူတို့စီမှာဖြစ်နိုင်တဲ့ဇံ၄ပါးလေးဖြစ်ပါအဲ့တော့အရူပဆိုတာရုပ်မရှိဘူးလို့အဓိပ္ပာယ်ရတယ်ဒါကြောင့်အရူပဇံလိုချင်တယ်ဆိုရင်ရုပ်ကိုပယ်ရတယ်ဗျာအဲ့တော့ဘုန်းကဆရာတို့ရူပဝါစဇံရစကြေလို့ကတော့ဘာပေးရတယ်လို့မေးရင်အဲ့ဒါဆရာတို့နော်ကာမဂုဏ်ချမ်းသာပေးရနော်ကာမဂုဏ်ချမ်းသာပေးရဘာဖြစ်လို့လဲဘုန်းကဆရာတို့မြေဝန်းရှုတဲ့ဥပမာပေးတယ်မြေဝန်းကိုပထမပါရမီလို့ရှုနေတဲ့အခါမှာစိတ်ကိုအဲ့ဒီမြေဝန်းမှာပဲတည်နေအောင်ကိုကကျူးစာစိတ်ကအပြင်ထွက်သွားတယ်ဆိုတာကာမဂုဏ်အာယုစီထွက်တာပဲနော်ကိုယ့်ရဲ့မိသားစုအတ္တိရသွားတယ်။ဘဖေးဆိုင်တ္တိရသွားတယ်။ဟိုရုပ်ရှင်တွေသောတ္တိရသွားတယ်ဆိုတာအကံကိုအာယုစီရပ်သွားတယ်။အဲ့ဒါစိတ်ကိုအဲ့လိုမသွားမသွားအောင်ကထိတ်တယ်။ကဲ၊ point ပြန်ဖို့၊ point ပြန်ဖို့ခေါ်တော့ကဲဒီမှာပဲနေ။အဲ့ဒါစိတ်ကိုဆန်းတော့ကယဉ်ကျေးအောင်ဆုံးမတာပဲဗျာခရရ။နော်ယဉ်ကျေးအောင်ဆုံးမတာ။ကဲနော်ဆရာတို့ကလည်းဘုန်းကဇံရအောင်ကစိတ်ဒီကာမဂုဏ်အာယုဒီစီမသွားအောင်ကထိတ်တာအဲ့တော့ကာမဂုဏ်ချမ်းသာကိုဆွတ်ထုတ်နိုင်မှာပိုအဆင့်မြင့်တဲ့ဇံချမ်းသာကိုရနိုင်တယ်ဒီတိုင်းပဲရူပဇံကပိုပြီးတော့အဆင့်မြင့်တဲ့ချမ်းသာကိုပြိုကျင်တဲ့အခါအဲ့ဒီအရူပချမ်းသာလိုချင်တဲ့အခါအဲ့ဒါကြောင့်ရုပ်ပါပေးရတယ်ဗျာအဲ့တော့နာကြီးကြီးပြိုကျင်တဲ့အခါနာသေးသေးကိုမစားလို့ပြောလို့မင်းရရဘူးဒီတော့ငါသေးသေးကိုစွန့်နိုင်မှာငါကြည့်ကြည့်ရတယ်ဆိုတဲ့ကသိမှန်ပါလေ။နော်ကဲရတော့အရူပဇံတက်ချင်တော့မင်းဆိုရင်ရုပ်ကိုစို့ဖို့အတွက်ရုပ်ရဲ့အပြည့်မြင်အောင်ကိုဆင်ကျင်ပေးရပါလေ။ကိုယ့်ရဲ့ခန္ဓာကိုယ်ရုပ်ကိုပဲဆင်ကျင်လိုက်တာပေါ့ဗျာ။နော်ဆရာတို့ကဒီခန္ဓာကိုယ်ရှိတဲ့အတွက်ဆရာတို့ကတော့နော်ဟာကိုယ်ကဒီခန္ဓာကိုယ်တတ်မဲ့တွေ့တန်းနေတော့ကောင်းတယ်လို့ကထင်ပြတာ။အမှန်မြတ်ဒီခန္ဓာကိုယ်ရှိတဲ့အတွက်ဆရာတို့ကဒုက္ခတွေအများကြီးဆရာတို့ကတော့တာကြလာပါတယ်အဲ့တော့ယာတိပူပြင်းနေဆိုရင်ဆရာတို့ကအိုက်ချွေးတွေတစ်ဖြတ်ဖြတ်နေဟာက
ခင်ဗျာချမ်းရည်လေဆိုရင်ငါချမ်းရည်တဲ့ခါကျရင်တော်တော်ခက်ခဲတုံတယ်ဆိုတော့သိတဲ့ထင်ချက်တော့ပဲထိုင်နေကြတယ်ညောင်းနေကြတယ်ကြိုက်ချဲတယ်ဆိုတော့ပေါ်လာတော့ပဲနော်အဲ့တော့ထုံနေချင်းနေလာကြပြီတို့ကြလေနော်ဒီမှာတော့ကောက်ပါလေချင်းပြေမရှိဘူးဆိုတော့တိတ်ကောက်ပါလေနော်အဲ့တော့ဆရာတော်ပြန်မနေချင်းကကြိုက်လို့ပါနော်ဒီဘိုးကလည်းကြိုက်လို့စတဲ့ဖြစ်ပြီးတော့56ပါးယောဂါလာတယ်လာအောင်ပါပြီးတော့ဇိကိစ္စာဆာလုံးမတိတ်တဲ့ယောဂဘယ်တော့မှတုံ့မရပါဘူးကြည့်ရတာအဲ့တော့နော်ပြီးတော့ကကိုကနော်ကိုဝရနာရယ်သိရတယ်စတဲ့ဒီဒုက္ခတွေအားလုံးကဒီခန္ဓာကိုရှိတဲ့အတွက်ပါပဲဒါကြောင့်ခန္ဓာကိုမရှိရင်ရုပ်မရှိရင်ဒီစိတ်တွေငြိမ့်တယ်ကောင်းတယ်ချမ်းသာတယ်အဲ့ဒါကိုကစဉ်းစားနှလုံးသွင်းပြီးတဲ့အခါကျတော့အရူပသာတက်ရင်စိုးစိုးကရူပဝါစာဇန်နာဘာလိုအရင်ကရအောင်အထုပါအဲ့ဒီပြင်စမဇန်အခြေခံပြီးတော့လေအစင်းရဲ့အရူပဇန်ကိုတက်ရပါတယ်နော်အဲ့တော့ဆရာတို့အရူပဇန်တက်တော့မယ်ဆိုတော့စိုးစောရထားတဲ့မှာပထမကတိုင်းရှိထားတယ်အဲ့ဒီကတိုင်းဆေဝါရှိတဲ့ဒီမှာအရူပဇန်တက်လို့ရပါတယ်ဆရာတို့အာနာပါနာကနေပြီးတော့တိုင်းရိုက်တက်လို့မရဘူးနော်ဒီကတိုင်းကနေစစ်သွားမှာပဲအရူပဇံတိရပါတယ်။ဒါကြောင့်ကတိုင်းတွေကသူကလည်းအဆုံးထက်တာပေါ့ဗျာ။ရူပဝါစာဇံနာဝါစာပြီးတော့အရူပဝါစာဇံလေးပါလို့ရအောင်သူကဆောင်ရွက်ပေးတာ။ပြီးတော့အဲဒီကတိုင်းတွေချီခံပြီးတော့အဘိညာဉ်တိတက်တယ်ဗျာ။ဟောဒါကြောင့်ကတိုင်းတွေကလည်းတော်တော်အရေးပါတာပေါ့ဗျာ။ကဲကောင်းပြီ။ဆရာတို့ကအရူပဇံတက်တော့မယ်ဆိုရင်ဘုရားကိုရထားပြီးတဲ့နော်ဘုရားဒီပထဝီကတိုင်းရဲ့ပฏิပါကနာမိတ်ဒီနမိတ်ကတမာတိရှိနေအာယံယူလိုက်တယ်မျက်စိဖိတ်လိုက်ဒီနမိတ်ပေါ်လာတယ်ဒီနမိတ်ပေါ်ရင်အဲ့ဒါကပထမီပထမီပထမီလို့ရှုခြင်းအဖြစ်နော်ပထမဇန်တက်အဲ့တော့ကိုကဇန်တက်တော့မယ်ဆိုရင်ခြေကတက်တယ်လို့ပဲအောက်ဆုံးချက်ကနေတစ်ထည့်ပြီးတစ်ထည့်တက်ရတယ်ပထမဇန်ကဝင်ပြီးရင်ကိုကနော်ဝင်ပြီးချက်ချင်းထွက်လို့ရတယ်ထွက်ပြီးဒုတိယဇန်တက်တကထွက်တတိယဇန်ဒုတိယဇန်ပြင်စမဇန်အဲ့ဒီပြစ်မှတ်စံကလေးပြန်ထွက်ပြန်ထွက်ပြီးတော့ကောရုပ်ရဲ့အဖြစ်ဆင်ကျင်ဆင်ကျင်ပြီးတဲ့ခါကျတော့အဲ့ဒါကမ္မထံထရှိပါနော်ကမ္မထံထရှိတဲ့ခါကျတော့ဒီပฏิဘာကနမိတ်ကြီးပေါ်နေပြီမဲ့ပฏิဘာကနမိတ်အာယုံမယူတော့ပဲနဲ့အဲ့ဒါကိုလေ့လို့ရှုပြီးတော့ဒီနမိတ်ကွာသွားရင်ပေါ်လာမဲ့ဟင်းနေပြီနော်အဲ့ဒီညလင်းပြေကိုအာယုံယူပြီးတော့အာကာသအာကာသအာကာသလို့ရှိတယ်ဗျာအာကာသဆိုတာဟင်းညင်းပါပဲအဲ့လိုကတခါလည်းနော်ဆက်စူးစူးအာကာသအာယုံယူလို့ဆက်ရှုပါများတဲ့ခါကျနော်အဲ့ဒီမှာစိတ်ကညွတ်လာပြီဆိုတဲ့အခါဒီကတိုင်းနမိတ်ကိုတတ်မဲ့တွေ့တာနဲ့ပြိမ်မွေ့တဲ့တဏှာဒါနိကန္တိတဏှာလို့ခေါ်တယ်အဲ့ဒီတဏှာကြောင့်ဒီကတိုင်းနမိတ်ကမပြောက်ဘူးပြောင်းပြောင်းပေါ်တယ်အဲ့တော့ဒီဒီကံဒီတဏ္ဏနော်ကိုကဟိုအာတမစိတ်ကရောက်နေတဲ့အခါဒီဒီကံဒီတဏ္ဏပယ်သွားတော့ပေါ့ဗျာပယ်သွားတဲ့တိုင်းကျနေဖြတ်တယ်ပြောက်တယ်လေဗျာဖြောက်သွားပျောက်သွားရင်ဘာလဲပေါ်တော့မှာဟင်းမြင့်ကြီးပေါ့အဲ့ဒီဟင်းလင်းမြေကိုပဲအာတမစိတ်ရှုတဏ္ဏကြီးတဏ္ဏကြီးသုံးနိုင်စတဲ့စိတ်ကငြိမ်ဖို့ပြီးတော့နေနိုင်တယ်ဆိုရင်တော့ဇန်ရောက်ပြီလို့ဆရာတော်မှတ်ပါတယ်အဲဒီစံအာကာသအာယုန်ယူတဲ့တွေ့ဆရာတို့အာကာသမင်းစာရဏစံလို့ခေါ်ပါလေ။စာမျက်နှာ49ဒုတိယပိုက်ကြီးဆရာတို့ဖတ်ကြရအောင်။နော်အာရူပစံစိတ်ကြီးဖြစ်ပေါ်ကုန်ဆိုပြီးတော့ဒီမှာအကျဉ်းလေးဆရာတို့ပေါ်ပြပါလေ။ရူပဝါစာပင်စမစံကိုကောင်းစွာလေ့ကျင့်ထားပြီးတော့သူသည်ယုတ်ခန္ဓာ၏အဖြစ်ကိုမြင်၍ယုတ်နှင့်မဆက်ဆံသောအာရူပစံကိုအလိုရှိသောအတိုင်းနဲ့ကိုရည်ရွယ်ရှုလျက်အာကာသပူသည့်ကောင်းကင်ပြည့်ညတ်ကိုအာယုံပြုကားဘာဝနာပေါ်ပြန်ရသည်ဇံသောကြာသည်ကအာကာသကိုအာယုံပြုသောအာကာသမြေဆိုင်ရတနာဘုရားစိတ်ဖြစ်တယ်ဇံသောကြာတယ်ဆိုဇံသောဖြစ်တာပြောတာပါပဲဇံသောဖြစ်တယ်ဆိုရင်ဇံရောက်သွားတာပေါ့ဗျာအဲ့တော့ပထမအာရူပဇံရောက်သွားပြီရပြီအဲ့ဒီဇံကိုနိုင်နေအောင်ပေါ့လက်ချည်ရတယ်။နော်လက်ချည်ပြီးမှဒါနောက်တစ်စီးမြည်တယ်ဒုတိယအာရူပဇံတက်ပါတယ်။
အဲ့ဒီအရုပ္ပဇံဒုတိယတက်တဲ့ခါကျတော့ဘာအာယုန်ကြီးလဲလို့ဆိုတဲ့ခါကျတော့စိုးစိုးကဖြစ်သွားတဲ့အာကာသဉာဏ်ဆိုင်ရနာစိတ်ကိုအာယုန်တွေပြအဲ့တော့ဒီဉာဏ်မမီးစရာတော့ရှိတယ်နော်အဲ့ဒီဂုဏကဖြစ်သွားတဲ့စိတ်ကိုဘယ်လိုလုပ်ပြီးတော့နောက်စိတ်နဲ့အာယုန်ယူနိုင်တယ်လဲဆိုတဲ့ဟာပေါ့ဗျအဲ့တော့နော်ဆရာတို့ကဘာအာကာသဉာဏ်ဆိုင်ရနာစိတ်ဖြစ်ပြီးတော့ကကွာနောက်တစ်စီးပြီးတဲ့ဇံတက်ခြင်းဒီအာဂတမင်းဆာနာဇံအရင်ကွာနော်ထူထောင်လိုက်ထူထောင်ပြီးဒီဇံကတည်းကထွက်ရမှာနော်ဇံရောက်တဲ့ချိန်မှာဆိုရင်ဇံကအဲဒီကတိုင်းနမိတ်ကိုပဲဒီနမိတ်အာယုမာပဲတော့ဆုဆိုင်တယ်ကြံတဲ့အာယုမာမသိဘူးဒါကြောင့်ဆရာတို့ကတမန်တော်ပြန်ရှုရမယ်ဆိုရင်ဒီဇံကလည်းဘာလို့ရမလဲထွက်ရမှာနော်ထွက်ပြီးတဲ့ခါကျရင်အာဂတမင်းဆာနာစိတ်ကမရှိတော့ဘူးတကယ်ဆိုတော့ဖတ်သွားပြီဆိုတော့ဇံကလည်းထွက်လိုက်ပြီပို့ထွက်လိုက်ပြီဆိုတဲ့အခါကျတော့အဲ့ဒီမှာဒီအာဂါသဉာဏ်ဆာနာစိတ်အယုံယူတော့ဆက်ရှိတယ်တဲ့ဝိပဿနာနော်ဒီကမ္မထာရှိတယ်ဆိုတော့အဲ့ဒါဘာကြောင့်ရှိနိုင်တယ်လို့လေးဆရာတို့ဘုန်းကဘုံရဲ့စိတ်နော်ဆရာပြောတယ်ဒီတန်ထူပြလိုက်တဲ့အခါဒီမဟာဝိပဿစိတ်ဆရာတို့စိတ်မှာတသက်လုံးဖြစ်နေပါအဲ့ဒီမဟာဝိပဿစိတ်ကဘုံရဲ့စိတ်လုံးနဲ့ရတယ်အဲ့ဒီဘုံရဲ့စိတ်ကိုပဲဆရာတို့ကမနောဘွာကခေါ်တယ်ဗျာမနောတော်ကဆိုစိတ်ကတ္တနော်မလေးရတက္ကသိုလ်ပေါ့ဆရာတို့ပြောသွားတာအဲ့ဒီစိတ်ကတ္တဆိုမနောတော်ကပဲအဲ့ဒီမနောတော်ကစိတ်ကတ္တကအင်မတန်အစွမ်းတက်ရဲ့ဗျာဒီမျက်စိနာနာရှာကိုထက်ပိုစွမ်းတက်တယ်အာယုအလုံးသူစမှာထင်လိုက်တယ်နော်ဘုန်းကအစင်းအာယုဆရာတို့မြင်မြင်နေတယ်ဆိုတာဆရာတို့ကမျက်စိနဲ့မြင်နေတာထင်နေတာတကယ်ဆိုတော့နော်မျက်စိနဲ့မြင်တော့စိတ်နဲ့မြင်နေတာဖြစ်စိတ်ကမှမြင်သိတာပေါ့ဒီနော်မျက်စိကတော့ပုံရိပ်ချင်ယုံလောက်ပဲသွားတယ်ဖြစ်တာပေါ့ဗျာတကယ်သိတာကစိတ်ကစိတ်သိနေတာပါဒါမြင်သိသွားတယ်ဆိုတာလေစက္ခုဝိညာဉ်စိတ်မလေးရရှာလို့ပြောတယ်မြင်သိစိတ်နဲ့မြင်တယ်မြင်ပြီးတော့မှအဲ့ဒီအာယုံနောက်စိတ်ရလက်စိတ်နော်ဒါအာယုံယူသွားတယ်လို့ဆရာတို့ပြောသွားတာအဲ့တော့တကယ်မြင်နေတာသိနေတာစိတ်ကလည်းသိသိနေတာပဲဒါကြောင့်ဆရာတို့ကနော်ဒီဇံအဲ့ဒီဇံသမာဓိတို့ဘာလို့ကြည့်သွားအထုံးနိုင်တယ်လို့မျက်စိဖိတ်ပြီးတော့မြင်နိုင်တယ်ဆိုတော့မျက်စိကမ်းနေတယ်ရင်းချင်းပေါ့မျက်စိကမ်းနေတယ်မြင်နိုင်တာပဲပေါ့နော်မြင်နိုင်တယ်လို့ပြောတာကဲကောင်းပြီအဲဒီဘုံမျက်စိကအတိတ်အာရုံနဲ့ယူနိုင်တယ်တဲ့ဆိုလာနော်လက်ထဲစိတ်ကမှမဖြစ်နေဘူးမဖြစ်နေပေမဲ့အဲဒီအာရုံပြန်ယူနိုင်တယ်တဲ့အဲ့ဒါအကောင်းဆုံးဟုတ်မှာတော့ရုပ်ရှင်ကြည့်ပြီးတော့နော်ဘောရအဲ့ဒီညအဲ့ရောင်လည်းနော်အဲ့ဒီရုပ်ရှင်ဇာတ်လမ်းမှာအစအဆုံးပြန်နေတော့ကွာနော်ဒါပြန်စဉ်းစားတော့ခံစားတာအဲ့ဒါကဒီရုပ်ရှင်ကပြီးသွားပြီနော်မရှိတော့ဘူးအဲ့တော့ဘယ်လိုလုပ်ကပြန်ခံစားနိုင်လဲဆိုခံစားလို့ရပါလေဘာဖြစ်လို့လဲဘုန်းကဆရာပြောတယ်စိတ်အစင်မှာအလုံးပတ်တန်းတင်လာပြီတင်လာရတာကိုဒီစိတ်ကပြန်ကြည့်တာပဲပြန်ကြည့်တာဒီတိုင်းလေအာဂါဘာနေစာစိတ်ကချုပ်သွားပြီချုပ်သွားပြီနဲ့သူ့ကိုပြန်အာရုံယူတယ်ဗျာဒီမနောဓာတ်ကမှသူကထင်တာပဲထင်တော့အဲ့ဒီအာရုံယူပြီးတော့ဒီစိတ်ကိုဝိညာဉ်လို့ခေါ်တဲ့အတိုင်းသူကရှုပ်တဲ့ကဝိညာဏံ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 လို့သူရှုပါတယ်အဲ့တော့နော်ဒီအဲ့ဒီလိုရှုလို့အဲ့ဒီအာရုံမှာစိတ်ကနော်တဏှာကြီးတဏှာကြီးသုံးတာရင်ပေါ်သွားပြန်ပြီဆိုရင်တော့ဒါဇံရောက်ပြီလို့သတ်မှတ်တာပေါ့ဗျာအဲ့ဒီဇံကြတော့ဝိညာဉ်အာရုံယူတဲ့အတွက်သူနာမည်ပါပြီတော့ဝိညာဉ်ပြန်စာရမစံကဲနောက်တစ်ပိုက်ဆက်ဖို့ခတ်လိုက်ထို့နောက်တစ်ပိုက်အာကာသဉာဏ်စာရမစိတ်ဝိညာဉ်ကိုအာယုန်ယူပြီးတော့နောက်ပေါင်းတာဆက်သွင်းရင်သောဇံသောကြာရတာဝိညာဉ်ဉာဏ်စာရမကုသိုလ်စိတ်ရှင်ရအာရုပဇံရပြီးရင်ဆရာတို့ကနောက်တတိယအာရုပဇံတက်လို့ရသေးတယ်အဲ့တော့တတိယအာရုပဇံဆရာတို့နောက်တစ်ပိုက်ကိုခတ်လိုက်သောနောက်ကပန်သောတာကံဉ္စာယနာစိတ်ဤသောစေမြာရှိခြင်းဟူသောမัจจိောပညာကိုအာရုံပြုလျက်ဘာနာဆက်ပွားရင်ဆံရောက်သည့်အခါအာကံအာတိစေမြာယရနာကုသိုလ်စိတ်ဖြစ်၏ကဲဆံနထရှင်းပါနော်ဘုနာကဒုတိယအာရုပဇံတက်တုံးကအာဂါသဉ္ဇာနစိတ်အာယုန်ယူတယ်လို့ဆရာပြောသွားတယ်။အခုနောက်တစ်ဆီတက်တဲ့အခါကျတော့အဲဒီစိတ်လက်အာယုန်ယူတော့နော်ဒါကဘာလက်ပြီးရှုလိုက်တယ်။အဲ့တော့ဂုံအစိုးရကတိုင်းနမိတ်ဒီလိုရှုပြီးတော့အာဂါသ
နှလုံးသွင်းတယ်လို့ပဲအခုအာရတဉာဏ်ဆာယနာစိတ်ကိုအာယုန်ယူတော့ပဲဘာမှမရှိတဲ့နတ်တိဘောပညာအာယုန်ယူတယ်နတ်တိဘောဆိုတာဘာမှမရှိပဲအဲ့တော့နတ်တိဘောနတ်တိဘောနတ်တိဘောအဲ့ဒါဘာမှမရှိအာယုန်ယူတော့နှလုံးသွင်းတယ်ဗျအဲ့ဒါလည်းကစိတ်ငြိမ်မသွားပြီးဇာရောက်သွားရင်အာကိစင်ညာယရဏဇံအာကိစင်ညာဆိုတာစိုးစင်ညာမရှိလို့အဓိပ္ပာယ်ရပါတယ်နတ်တိဘောကဘာမှမရှိအာကိစင်ညာစိုးစင်ညာမရှိဆိုအဓိပ္ပာယ်မတူဘူးလားတူတူပေါ့ဗျာဒါကြောင့်နော်ဘာမှမရှိတာအာယုန်ယူတဲ့အတွက်ဒီဇံကိုအာကိစင်ညာယရဏဇံလို့တို့နာမည်ပေးလိုက်ပါတယ်ကဲတတ္တယရူပဇံရသွားပြီဆရာတို့နောက်တစ်ပိုက်လေးဆက်ဖတ်မယ်ဤတတ္တယရုပ်ပဝိညာဉ်ကိုအာယုပြု၍နောက်တစ်ဆင့်ပြင်းသောဇံတို့ရောက်အောင်ဘာဝနာဆက်ပွားသောငြိဝတိညာနာတိညာယတနာကုသိုလ်စိတ်ဖြစ်၏ဤစိတ်၏တိညာရှိသည်လည်းမဟုတ်တိညာမရှိသည်လည်းမဟုတ်ဆိုရတော့အာယုပြု၍ကုသိုလ်စိတ်ဖြစ်၏ကဲဒီတစ်ခါကြတော့ကုန်ငါရထားရဲ့အာကိဉ္စညာယရဏဇံစိတ်ကိုအာယုယူတယ်။နော်ဓာတ်ကိုကအာယုယူတော့ဆက်ရှုပြီးတဲ့အခါကျတော့ဇံတက်သွားတော့နေဝတိညာနာတိညာယရဏကုသိုလ်စိတ်ဖြစ်တယ်လို့ပြောတာ။အတိတ်ကအဲ့ဒီမှာဆက်လို့ပြထားတယ်။နေဝတိညာတိညာရှိသည်လည်းမဟုတ်။နာတိညာတိညာမရှိသည်လည်းမဟုတ်ဘူးဆိုရတော့အလုံးသိပ်ွေတဲ့စိတ်ချသွားပါလေ။အဲ့တော့ဆရာတို့ရဲ့ဇန်စိတ်ရအောင်ဆရာတို့အထုတ်သွားတဲ့အခါနော်ဒီရူပဝါစဇန်လမ်းပေါ်မှာပင်စမဇန်ရောက်တဲ့အခါအသက်ရှင်တာအမတန်သိပ်ွေသွားတဲ့အတွက်ကြောင့်အသက်ရှင်မှမသိတော့ဘူးတဲ့။အဲ့တော့အသက်ရှင်ရပ်သွားတယ်လို့ထင်ရတယ်ဗျာ။အရူပဇန်ဆက်ဆက်တော့ပို့ပို့ပြီးတော့သိပ်ွေသွားတာ။ရုပ်ကပယ်လိုက်တာ။နော်ယုံမရှိတဲ့အဲ့ဒီနံတဘောဒီလည်းဒါကလည်းဆက်ဆက်ကအယူယူသွားတဲ့အခါကျတော့နေဝတိညာနာတိညာယနာဇံရောက်တော့စိတ်ချမ်းမှမသိတော့ဘူးအဲ့ဒီတော့စိတ်တိုင်းကတိညာဆိုတာရှင်းပါတယ်တိညာစိတ်တိတ်ပါပဲတိညာကအာယုကိုမှတ်သားတဲ့သဘောကတိညာမှတ်သိနေတဲ့သဘောပေါ့ဗျာအဲ့တော့စိတ်ရှိမှန်းတော့မသိတဲ့အခါကျတော့အဲ့တော့နော်တိညာမရှိဘူးလို့ထင်ရတယ်ဒါပေမဲ့စိတ်ကတော့မရှိပဲနဲ့တော့မဖြစ်ဘူးစိတ်မရှိရင်ကျန်သေးပါဘူးဗျစိတ်ကတော့ဖြစ်နေတယ်ဖြစ်မှမသိဘူးဒါကြောင့်တင်တင်ညာတော့ရှိနေတယ်ရှိမှမသိဘူးအဲ့ဒီအတွက်ကြောင့်တင်ညာရှိသေးလည်းမဟုတ်တင်ညာမရှိသေးလည်းမဟုတ်ဆိုနေဝတင်ညာနာတင်ညာယရဏဇံလို့တူနာမည်ပေးတယ်ကဲအဲ့ဒါဆရာတို့နော်ဒီအရူပဝါစာပုဂ္ဂိုလ်ဇံ၄ပါးတက်ဖက်လေးပဲအဲ့တော့ဒီဇံလေးပါးကြတော့ဘာကွာချားလဲလို့မေးရင်အဲ့တော့အာယံယူတာပဲကွာသွားတာနောက်တော့ဇံရင်လာကြတော့သို့သောကပင်စမဇံအခြေခံလာတဲ့အတိုင်းဥပိ္ပခာဧကတတဇံရင်ကနှစ်ပါးစီပဲရှိကြဇံရင်ကတူတယ်ဘာဖြစ်လို့ဒီဇံစိတ်ကိုခွဲခြားသွားတာလဲအာယံယူတာချင်းမတူတော့နော်အဲ့တော့အာဂတဉ္စယနာစိတ်အာဂတအာယံယူတယ်ဝိညာဉ္စယနာစိတ်ဝိညာဉ်အာယံယူတယ်အာကိဉ္စညာယနာစိတ်အာကိဉ္စညာဘာမှမရှိတဲ့အာယုယူတယ်နေဝတိညာနာတိညာအဲ့ဒီအာကိဉ္စညာစိတ်ကိုအာယုယူတယ်ဒါအာယုမတူဘူးဇာအင်္ဂါကတူတယ်ကဲတို့ရဲ့နာမည်တွေစာမျက်နှာ28အောက်ခြေမှာနော်အဲ့ဒီဇေယျဘွဲ့အောက်မှာဆရာတို့နာမည်ပေးထားပါလေဖတ်ကြည့်ပါဥပိ္ပခာဥပိ္ပခာဇာအင်္ဂါအမောင်းရဲ့ပြည့်စုံသောအာဂတဉ္စယနာဥပိ္ပခာဣတ္တကဇာတိကအတ္တနှင့်ပြည့်စုံသောဝိညာဉ်စာယနာကုသိုလ်စိတ်ဖြင့်ဥပိ္ပခာဣတ္တကဇာတိကအတ္တနှင့်ပြည့်စုံသောအာကိစိညာယနာကုသိုလ်စိတ်ဖြင့်ဥပိ္ပခာဣတ္တကဇာတိကအတ္တနှင့်ပြည့်စုံသောနေဝပညာနာပညာယနာကုသိုလ်စိတ်ကဲဒီမှာလည်းသုသောကတိုင်းပဲဒီကုသိုလ်ကံလေးเนาะဆရာတို့ခေါင်းကအဲဒီဇန်စိတ်ကြီးဖြစ်နေတဲ့အချိန်မှာဇန်စိတ်ကြီးရလက်တစ်ဖြစ်မှာပတိတသိမ့်ပြောဖြစ်နေတာပါပဲအဲတော့အစင်ကြီးတဲ့ကုသိုလ်ကံလေးပေါ့ဗျာရူပဝါစာကုသိုလ်ကံအခုကြတော့အရူပဝါစာကုသိုလ်ကံတတိယကြီးဖြစ်တာပဲဒ
တော့ကိုယ်သိတဲ့ခါကျအဲ့ဒီကံအကျိုးပေးတဲ့ခါကသူ့ရဲ့အကျိုးကအရူပဝါစာဝိပဿနာအဲ့ဒီဝိပဿနာအရူပဗျာမာတော့ဖြစ်တာပဲအရူပဗျာမာတော့ဖြစ်တဲ့ကစိုးစိုးရုပ်ပေထားတဲ့အတွဲတဲ့ပြန်ရုပ်မရှိတော့နာမ်ကြီးပဲရှိတယ်မဟုတ်အရူပဗျာမာရင်နာမ်ပဲရှိတယ်အရူပဝါစာဝိပဿနာရှင်တဲ့စိတ်တွေဒါပဲဒီစိတ်ကြီးလောက်ပဲဖြစ်တယ်အဲ့တော့ရုပ်ကိုရုပ်မရှိတော့ချမ်းသာတယ်တကယ်တော့လေပူချမ်းသာတာပေါ့ဗျာ။နော်ပူချမ်းသာပြီလေသူကတော့စိတ်ကြီးပဲဖြစ်နေတယ်ဆိုတော့သူကဟိုဒီဒီလက်ပေါ်လာလို့မရဘူး။နော်ဒီနေရာလေးမှာမဒီတရားလေးမှာစိတ်ဖြစ်တာတော့တမာတိကလည်းကြီးတဲ့အတွက်အသက်ကလည်းရှိရဲ့ဗျာ။ကိုပါထောင်နဲ့ချီလို့နော်သူကသက်တမ်းရှိကြတယ်။ကဲတော့ဒီအရူပဝါစာဝိပဿစိတ်၄ပါးကနာမည်ပြီးတော့လဲစိုးစိုးလာတိုင်းနဲ့အဲ့တော့ကုသိုလ်လျာတော့ဝိပက်ကလေးပြောင်းလိုက်တာပေါ့ဗျာကဲအဲ့ဒါလဲအမှုကလေးဆူလိုက်တာပေါ့ဗျာမပူပြီးတော့နာယီပွားတော့တခါလဲဆွဲသွားတော့ဆရာတို့အဘူပါစိတ်ပြီးပါဆရာတို့ဆိုပါမယ်ဇန်ရာအတူတူပဲဥပိ္ခာဧကကရဇန်ရာနှစ်ပါးနဲ့ပြည့်စုံတော့သာကတာမြေစာယကနာဝိပက်စိတ်တည်းစောင့်မကြည့်နဲ့နော်ဥပိ္ခာသံဃာမထာပိစ္ဆေယောဝိညာဉ်သာယနာဝိပစ္စေတိဥပိ္ခာသိက္ခာဇာယမနှစ်ပါးနှင့်ပြည့်စုံသောအာကိစ္စဉာယနာဝိပစ္စေတိဥပိ္ခာသိက္ခာဇာယမနှစ်ပါးနှင့်ပြည့်စုံသောဒီဝတ်ပညာနာပညာယရနာဝိပဿနာဆုံးဆောင်ဆရာတော်ရဲ့ဓိရုပ္ပတ္တိမှာဆရာတော်ဖတ်လိုက်ရတယ်။ဟောအဲ့တော့ဆုံးဆောင်ဆရာတော်ကသူကလေသမဥပါတ္တိ။အဲ့ဒီလေသမဥပါတ္တိမှာအိမ်မက်မြတ်တာ။အိမ်မက်မြတ်တာသူသိရောသူရဲ့အတုပ္ပ။အတုပ္ပကမ္မထာအတ္တ။အဲ့ဒါထိမှအဲ့ဒါအတုပ္ပချတာလုပ်နေတာ။သူပြစီတယ်မှာအဲ့လိုမြင်နေမိုးနေတဲ့ဟာငါသိပြီ။မသိတော့မယ်မသိတော့မယ်ဆိုတော့အဲ့ဒီမှာသံဃာရပြီတော့ငါမသိခင်တရားထုတ်မယ်တရားထုတ်မယ်ဆိုတရားမထုတ်တော့မသိဘူးအဲ့တော့တရားမလို့အထုတ်ရတယ်တွေးတဲ့လူတွေရှောက်လေးဟာဝင်ပြီးထွက်ပြီးမှတ်ပေါ်များဆရာဝင်ပြီးထွက်ပြီးမှတ်တာပဲနော်အဲ့တော့တဖြည်းဖြည်းနဲ့မှအဲ့ဒါလမ်းကတက်တက်သွားတာပေါ့ဗျာနော်အဲ့တော့သူဘလောက်ကြီးကြိုးစားမှတ်တယ်လေလေလွတ်နေချိန်မှလည်းမှတ်တာပဲပြန်လာလို့အိမ်ရောက်ပြီးသမင်းစားပြီးတာနော်ဒီလိုချိုသမင်းစားပြီးတာသူတို့ကတော့မဆိုတော့အစိုးကြီးအိမ်ရောက်ဝင်ကြတယ်အစိုးကြီးအိမ်ရောက်ဝင်လဲတော့သူကသူစနီးကနေတယ်သူကတော့အဲ့ဒီသူ့ရဲ့နေရာမှာထိုင်ပြီးတော့တရားဆက်မှတ်နေကြတယ်ဆက်တော့စနီးကနော်ဒီလိုကုသိုလ်အလုပ်သူကသိမ့်မ်းမလဲတဲ့အခါကျတော့ဆက်တော့ရခင်ဘုန်းကအပြစ်မြင်တော့ပေါ့အဲ့တော့ရှင်ကနော်တနေ့လုံးလဲအိမ်မှာမရှိဘူးအိမ်ပြန်လာတော့လဲစကားပြောဖို့လည်းမရဘူးဆိုတော့စနီးကနော်စနီးကစိတ်ကြိုပြီးတော့သူ့ကိုတွန်းချတယ်ဗျာပဒင်ဘောကနေတွန်းချအဲ့တော့သူကမှတ်နေတယ်ဆိုတော့မှတ်မယ်ဆိုတော့တွန်းချတော့ပြတ်ကြတော့ပေါ့ဗျာပြတ်ကြလိုက်တယ်ကျမ်းပေါ်မှာပဲတင်းမင်းခွေရောဆက်မှတ်တယ်ဗျာအဲ့တော့နောက်မှသူကစဉ်းစားတယ်ဩငါကတကယ်မှတ်တယ်ငါစနီးကနော်သူ့စီမှာစိတ်မချမှတ်တော့ဖြစ်တယ်ကောင်းပြီဒီတိုင်းဆိုငါတော့မှပဲဖတ်တော့အိမ်မပြန်တော့အဲ့တော့အိမ်မပြန်မဲ့တဲ့သူမှတ်လာတဲ့အခါတမာတိကပြတ်တယ်ကျူးစားရတက်ပါလေ။နောက်တမာကြီးကတက်လာတဲ့ခါကျတော့အချားမြင်ရတာ။အချားမြင်ရတာ။နောက်တချို့လူတွေတမာကြီးရှိနေရင်တခါလေကျိုးမြင်လာ။အနာတ္တဘာဖြစ်လဲဆိုကျိုးမြင်လာ။ဒါကြောင့်သူကရေရွာလေးမြို့လေးဝင်လာတဲ့ခါတကယ်ချင်းနဲ့တွေ့ဟိတော့မင်းတတိထားတော့မင်းရဲ့နွားမနဲ့ဖန်ပြောက်ဖို့ရှိတယ်မင်းနွားမင်းတတိထားသူပြောတဲ့တိုင်ပြောက်တာပဲ။ဟိတော့မင်းတတိထားမင်းနော်မင်း၃ရက်ကြာမင်းအဖျားမှဖျားတာပဲ။နောက်တယောက်တွေ့တော့ဟဲ့ကောင်မင်းဖုန်ရကြမင်းသေးပါမင်းကုသိုလ်များများလုပ်တော့တကယ်သေးတယ်ဗျာအဲ့တော့နောက်ဆုံးတော့အဲ့ဒါနော်မောင်ပတ်တိဥပတိဝင်လာပြီဆိုတကယ်ချင်းညှောင်းတာမတူဘူးသူပြောလိုက်တော့မှန်တာပေါ့ဗျာအဲ့တော့သူတရားအထုကိုအောင်မြင်သွားပြီဆိုတဲ့အခါကျတော့မိတ်ချီတာကံလေဆရာတော်ကသူ့ခေါ်တယ်နော်ခေါ်ပြီးတော့အဲ့ဒါဆက်မင်းဘယ်လိုတရားရှိတယ်ဘယ်လိုတွေ့တယ်မင်းအဲ့တော့မိတ်လိုက်တော့သူကမျက်မြင်ကိုတွေ့ထားတယ်ဆိုတော့သူကနော်ကျမ်းစာမှာတတ်ပြီ။သူကသူရဲ့အတွေ့အကြုံကိုပြောပြတယ်။ဒ
ပြီးတဲ့အခါတန်လေဆရာတော်ကသူ့တိုက်တယ်။မင်းကတိုင်းရှိကြပါလား။ဟာလေကျွန်တော်မရှိတတ်ဘူး။နော်တပည့်တော်မရှိတတ်ပါဘူး။အဲ့တော့ကျမ်းဂန်မှာရေးတဲ့အတိုင်းကဖတ်ပြ။အဲ့ဒါမင်းရှိကြပါဆိုတော့တန်လေဆရာတော်ကအဲ့ဒီမှာနော်ဘယ်လိုရှိရလဲသူဆရာတော်နီးပေးတဲ့အတိုင်းပေါ့ဗျာ။ကျမ်းဂန်မှာဘုရားဟောတာရှိတော့ဒါလေးဖတ်ပြတော့ဆုံးလုံးကိုယ်တော်ရှိလိုက်တာတရက်ထက်နဲ့အဲ့ဒီကပတ်ကပတ်ဒီကတိုင်းကိုရှုပ်လိုက်တာနော်ဒီဇန်ဆေပါတိုင်းဆေပါတခါတည်းပြီးတယ်ဗျာအဟောစရာအဲ့တော့ဒါလည်းဆရာတို့ကသိထားတာကနော်သူကဟိုအနာပါဏနဲ့စတုဒ္ဒဆိုနမောပြစမဆံမောတကယ်မမှန်ကန်လားယာလို့ဝိပဿနာဆက်ရှုပ်သွားတယ်ဒီဇန်ကအင်မလန်နိုင်တယ်စိတ်ကစွာအနာကြီးတယ်ကြီးနေတဲ့ခါကျရင်ဒီလိုကတိုင်းတွေရှုပ်နေတယ်လူတွေနေရတယ်ဘယ်လိုရတာသောဆရာတို့ဖောက်ဆရာတို့လည်းဒီတိုင်းတင်ပေးနေကြတယ်။နောက်တော့အာနာပါနနဲ့စတုဒ္ဒဆံစတုဒ္ဒဆံဆိုပြင်စမဆံပြောတာပဲ။အဲ့ဒီပြင်စမဆံရတဲ့ဒီအတုပြီးရင်ဝိပဿနာရှု။ရှုပြီးတဲ့အခါကျရင်ဆရာတော်ကအဲ့ဒီကတိုင်းရှုပြီးတင်ပေးတယ်။ကတိုင်းလေးရှုပြီးတင်ပေးတဲ့အခါကျရင်တရက်ကတိုင်းတစ်ခုပြီးတယ်။နော်ကိုကကတိုင်းနဲ့သွားစားရင်အတိတ်ကကိုကကတိုင်းရှုခဲ့တဲ့အထုံးပါရမီမပါခဲ့ရင်ကြားတယ်။ကျိုးတို့တက်ကြတယ်ဒါအနာပါဏနဲ့တူအောင်လုပ်နေကြတာ။နော်အဲ့တော့ကသတ္တသံပစ္စမသံကြီးရပြီးတဲ့ကောင်ကတမာတိရရှိနေပြီ။အဲ့တော့ဒါအခြေခံလိုက်ရင်တတိကပိုင်းကျွန်တော်ပြီးတာ။အဲ့တော့ဖောက်ဆရာတော်လည်းပဲကပိုင်းဆယ်ပါးလုံးမှာအခုလိုပဲဇံလေးအားလုံးအားလုံးရအောင်တင်ပေးတယ်ဗျာ။တင်ပေးတဲ့အချိန်နော်ဒီဝိပဿနာရှုပြီးတဲ့လူတွေဒါတော့ရှုလို့ရတာပေါ့။လူတွေလေးနဲ့ရကြတာ။နော်ဆရာတော်တင်ပြတာကအဲ့ဒါလို့နော်ဒီကိုကအရူပဇံကြီးရပြီအဲ့ဒီအရူပဇံအခြေခံတော့ဝိပဿနာပြန်ရှုရှုပြီးတော့အဲ့ဒီဉာဏ်ချက်ရဲ့အစီကိုပြန်ပြောင်းလိုက်အဲ့တော့ပူတိကြမဉ္ဇဉ်ပူဉ္ဇဉ်ရပူတိကြအောင်ဆိုတဲ့သဘောမျိုးပေါ့ဗျဆရာတော်အဲ့ဒါကိုတင်ပြပါတယ်လုပ်ပြပါတယ်ပြီးတော့ဆရာတော်မိရှိပါသေးတယ်ဗျာအဘိညာတိတက်ခြင်းလည်းပဲနော်ဖုန်ကြီးတို့လမ်းညွှန်ပေးနိုင်ပါတယ်ကျမ်းဂန်မှာမြတ်စွာဘုရားဟောထားတဲ့အတိုင်းညွှန်ပြပါပါ။အဲတော့ညွှန်ပြလိုက်ရင်လည်းပဲသိကြည့်မယ်ဆိုရင်အောင်မြင်မယ်လို့ဘုန်းကြီးကယုံကြည်ပါလေ။ဆိုတော့အဲတော့ဆရာတိရတော်ကတော့နော်ဒီအမျိုးသမီးဆရာမတုံးတို့ကအဲ့ဒါကိုနော်ဒီကတိုင်းဆယ်ပါးပြီးတဲ့အခါကျတော့ဇံအပညာတက်တယ်။အဲတော့ဇံအပညာတရားနဲ့နာဟောဆရာတော်တယ်။အဲတော့များသောဖြစ်ကတော့တို့ကတစ်ခုပဲတက်ပါမတက်တာပုပ္ပေနိဝါဒလို့တတိအပညာအတိတ်ဘဝကိုပြန်မြင်အောင်ပြန်ရှုတဲ့အပညာပါ။နော်အဲ့ဒီလိုရှုသွားတဲ့ခါကျတော့အဲ့တော့ဆရာတော်ပြည့်တဲ့ဒီအတိုင်းလေးလာပြီးတော့ရှုနိုင်တာတွေ့ရပါတယ်။တို့ရဲ့အတိတ်ဘဝကိုရှုနိုင်တယ်။အဲ့တော့ဆရာသိတဲ့နော်အဲ့ဒီဆံမကြီးအထက်တန်းကျောင်းဝန်ကြီးဆံမကြီးတက်ရပါတယ်။နော်အဲ့ဒီမိုးယူကအထက်တန်းကျောင်းဝန်ဆံမကြီးအကြီးစားကြီးသွားပါပြီ။အဲ့တော့အင်းနာဟောဆရာတော်မြေဆံမကြီးကအပြူကြီးအဲ့တော့နော်သူကလေဦးဆုံးလာတရားအထုတ်တာတော့ချမ်းကြီးဆရာတော်အထုတ်တယ်။နောက်တနေ့သူကတနေ့မှတစ်ချိန်နဲ့တလားပဲခွေယူပြီးတော့လာအထုတ်တယ်။နောက်တနေ့ကျတော့သူကအာချမ်းကြီးမှလူသိညာတယ်တဲ့။အဲ့တော့လူရှင်းတဲ့နေရာအထုတ်တယ်ဘာမှလည်းဆို။ဖောက်ရှင်းတယ်။အဲ့ဒီချိန်မှာဖောက်ကလူရှင်းတာ။ဖောက်သွားတယ်ဗျာ။ဖောက်သွားတဲ့ခါကျတော့သူကရှုတာနော်သူကလော်လေလေးနဲ့တက်လာတယ်။အဲ့တော့တလားအတွင်းဝိပဿနာထိရောက်တယ်။ဒါမှမပြီးလေဘောအတိုင်းဖြစ်တယ်လေ။အပြူကြီးပြူကြီးတည်းတည်းပြီးတော့လည်းအတိတ်ဘဝကလည်းဘာလဲဘဝတော့ဒီအဲ့ဒီပါတာတော့နော်ဒီလက်လက်ကိုအိမ်တောင်မပြုတ်ချင်ဘူးပေါ့ဗျာဒါကြောင့်ဆရာတို့ကနော်ဒီတတိုင်းဆယ်ပါးလုံးမှာအခုပြောတဲ့ရူပါဝါစကုသိုလ်ဆန္ဒကအရူပါဝါစကုသိုလ်ဆန္ဒ၄ပါးရပြီးရဲ့တတိုင်းဆယ်ပါးမှာနော်၁၄နည်းဖျားဟောတာလည်းဤ၁၄နည်းလည်းလေ့ကျင့်အဲ့တော့ဒီကတိုင်းတွေကမြန်မြန်ကြီးဘောပွင့်တာပေါ့ဗျာအဲ့ဒါပုံစံမျိုးမျိုးနဲ့ပွင့်တာပေါ့ပို့တော့ကျွန်းကျင်အောင်အဲ့ဒါဒီကြည့်ပြီးရင်ဆရာတို့ပင်စမဇံအခြေခံကြီးတော့အဘိညာအဘိညာကအထူးသိတဲ့ဉာဏ်လို့ခေါ်တယ်။ဘုမာတော့ဆရာတို့အဋ္ဌိပိဒအဘိညာဆိုရင်မြေရှုဖို့ပြန်နိုင်တဲ့အဘိညာလေးမျိုးမျိုးဖန်ဆင်းနိုင်တဲ့ဉာဏ်လေးဒီပါစကုအဘိညာဆိုတော့လည်းစัจ java နော်တခုလုံးကိုမြင်နိုင်တဲ့အဘိညာလေးပေါ့ဗျာဘုဗ္ဗေဒီဘာသာတတိအပညာဆိုလဲနော်ဆရာတို့ဒီတဏ္ဏတောတာတွေဆိုရင်ဒါကဘာတထောင်ချီဖြစ်သွားတဲ့ဘဝတွေမြင်နိုင်တယ်သူပြောတယ်ဗျာ
အဲ့တော့အဲ့ဒါလို့အပင်ညာတက်လို့ရတယ်တက်တဲ့အခါမှာဒီပင်စမဆံအချိန်ခံပြီးတော့ဒီပင်စမဆံလည်းအဲ့ဘိအပင်ညာအထူးသိတဲ့ညာရှင်ပြီးတော့ဖြစ်သွားတယ်အဲ့ဒီအပင်ညာစစ်ဖြစ်တဲ့အခုအတိတ်ထံထဲအတိုင်းဖြစ်တာပဲဗျာတခါတော့ဖြစ်သွားတယ်ကဲဆရာတို့ကတော့မနာယူတော့မယ်ဆိုအိုက်စလန်ဖက်နေရာဖြစ်စေဆိုချက်ချက်တော့တခါတော့ဖြစ်သွားတယ်ကဲအိုက်စလန်ပြေးလို့ရတယ်ဗျာဟုတ်တော့ဆရာ
ဘလောက်အားကြီးတဲ့နိုင်ငံပဲဖြစ်ဖြစ်လေးညာနေထောင်ချီပြီးတော့เนาะပြန်လာပါစေအဲ့ဒီဘိညာညာအာလုံးပြတ်ကြစေဆိုတော့ပြတ်တာပါကဲဆိုတော့ဘယ်အနာကြီးကြရအောင်